ချစ်ချင်းမုန်းခြင်းလွတ်မြောက်ခြင်းတရားကောင်းခြင်းလေးပြီးပြီးပိဋကဘောင်တော်ကိုအရင်တို့ဟောပါမယ်လောကကြီးမှာပုထုဇဉ်လူသားတွေဖြစ်တဲ့သူသူကိုယ်ကိုမကင်းနိုင်ကြတဲ့ချစ်ချင်းနဲ့မုန်းခြင်းတရားဒီချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးတော့ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားတွေဟာဘာကြောင့်ဖြစ်ပေါ်လာတာလဲဒီချစ်ချင်းမုန်းခြင်းတရားတွေဖြစ်လာရင်ဘလို့ဆင်းရဲဒုက္ခတွေကြုံရနိုင်တယ်လေဘလို့မကောင်းကျိုးတွေဆက်ပြီးတော့ဖြစ်ပေါ်လာနိုင်တယ်လေအဲ့လိုချစ်ချင်းနဲ့မုန်းခြင်းတရားရဲ့အကြောင်းအကျိုးတဘာဝတရားလေးတွေတို့တကယ်တော့ဒီချစ်ချင်းမုန်းခြင်းဟာဘာကြောင့်ဖြစ်လာတာလဲဒီချစ်ချင်းမုန်းခြင်းဖြစ်လာရင်ဘလို့ဒုက္ခတွေကြုံရနိုင်တယ်လေနော်အကြောင်းအကျိုးသဘောအဲ့ဒီချစ်ချင်းမုန်းခြင်းကိုမိမိတဏ္ဍာမှာပယ်ဖြောင်းနိုင်မှတကယ်လွတ်မြောက်ခြင်းအစစ်ဆိုတာကိုရမယ်ဆိုတာကိုရည်ရွယ်ပြီးတော့ချစ်ချင်းမုန်းခြင်းကနေလွတ်မြောက်အောင်ကြိုးစားနိုင်ကြဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လွတ်မြောက်ခြင်းဆိုတာလေးပါတရားကောင်းခြင်းတွေမှာထည့်ထားတန္တာတေတန္တဝိဇ္ဇန္တိယေတန္နတိပိယပိယချစ်ချင်းမုန်းခြင်းပြင်းရတဲ့ပုဂ္ဂိုလ်တွေမှာဘာအနှောင်ပွဲမှမရှိဘူးလွတ်မြောက်တယ်လို့မြတ်စွာဘုရားဟောပါတယ်ဒါကြောင့်ပေတော်ကောင်းတော်မှာလို့ဒီနေ့ညချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးတော့ချစ်ချင်းမုန်းခြင်းဆိုတဲ့ဒီတရားမျိုးဟာဘာကြောင့်ဖြစ်လာတယ်လဲဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားတွေဖြစ်လာရင်ဘာတွေဆက်ပြီးတော့အကျိုးရလဒ်အနေနဲ့ဖြစ်လာနိုင်မလဲအကြောင်းအကျိုးပေါ့နော်အဲ့ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားတွေမိမိတဏ္ဍာမှာမရှိအောင်ဒီချစ်ချင်းမုန်းခြင်းကနေလွတ်မြောက်အောင်ဘယ်လိုကြိုးစားအထောက်ကြမလဲဆိုတာလေးတွေဒီနေ့ညနာယူကြည့်လို့ကြည့်ရနော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီစရာတရားတော်စုံကိုသိတော်မူမြင်တော်မူတဲ့တပည့်ယုတဉာဏ်ဒီဟူသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံလို့ပြင်ကြည့်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယူတည်မြင်လို့ရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမှုပြီးအာယုပြုရအောင်ကရုဏာတိတလဟရေယပညာပိသောတာဝိယတမောဟဓမ္မသာနရမရလောကကရုဏေတုဝေတံဂတိဝိမု ക്തံ ကရုဏာတိတလဟရေယမဟာကရုဏာတော်ဖြင့်အေးမြတော်ခြင်းလုံးလဲရှိတော်မူပါပေထသောပညာပိသောတာဝိယတမောဟဓမ္မအရဟတမေတိဟုသောအယဝလင်းခြင်းဝိဇ္ဇာတိဟုသောမိုက်မောင်ကိုပြေခွာတော်မူ၏ထသောသံဃာမရလောကကရောလူလန်းမြမတ္တဝါနန္ဒတို့၏ကြောက်တိတန်တို့ပရိကရုပြုရာတဆူဤသောဆရာသခင်လည်းဖြစ်တော်မူပါ၏ထသောဂတိဝိမု ക്തံ ပေဝမနုဿာနေရနှင့်ပေတတရိစ္ဆာလာယရှိငါတတော်ဂတိဟောမာလိသူတခြင်းကဲ့သို့တော်မူ၏သာသောဒုက္ကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းမူလာမျက်ရှိတော်မူပါ၏သာသောဗုဒ္ဓသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်လာကြများကဲ့သို့ဖြတ်သားခြင်းတည်းသိမြင်မိတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပိနေပရမမံကိုယုံနာနှပြဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘောဓိဝနာမှာကာယဝစီမနောကြည်၍သုံးလီတော်ရပါလာပါခြင်းဒုက္ခရောကျိုးလက်ဆောင်ဘုရားရှိခိုးဥညုပါ၏မြတ်စွာဘုရားဓမ္မပဒပါဠိတော်ပိယဝတ္တေမှာမြတ်စွာဘုရားဟောတော်မူတဲ့ကာထာတော်လေးတွေရှိတယ်။မာပိယေဟိသမာကိစီအပိယေဟိကုဒ္ဒသနံပိယနာအတ္တတနံဒုက္ခအပိယနေသဒတနံမာပိယေဟိသမာကိစီအပိယေဟိကုဒ္ဒသနံပိယေဟိချစ်ခင်မြတ်လို့နှစ်သက်အကုန်သောတတ္တဝါသင်္ခါရတို့နဲ့မာသမာကိစီမပေါင်းပေါ်ကြကုန်နဲ့အပိယေဟိမချစ်ခင်မနှစ်သက်အတော်မမြတ်တို့အတော်တတ္တဝါသင်္ခါရတို့နဲ့
ဘုရားဆန္ဒတရားတစ်စစ်မြတ်မှာဓမ္မကိစ္စမပေါင်းပေါ်ကြကုန်လေပိယနာချစ်ခင်နှစ်သက်မြတ်လို့သောတတ္တဝသင်္ခါရတို့ကိုအတ္တတနာမတွေ့ရမမြင်ရခြင်းဒီဒုက္ခဆင်းရဲ၏အပိယနာချစ်ခင်နှစ်သက်မြတ်လို့ခြင်းမရှိတဲ့မချစ်ခင်မနှစ်သက်မမြတ်တို့တဲ့တတ္တဝသင်္ခါရတို့ကိုတတ္တနာတွေ့ရမြင်ရခြင်းဒီဒုက္ခဆင်းရဲ၏ဒီဟာဒါလေးမြတ်စွာဘုရားဟောတာချစ်ခင်တဲ့မြတ်လို့တဲ့တတ္တဝသင်္ခါရတွေနဲ့လည်းမပေါင်းဖော်နေတဲ့မချစ်ခင်မနစ်တဲ့မမြတ်လို့တဲ့မုန်းတီးတဲ့တတ္တဝသင်္ခါရတို့နဲ့လည်းပဲတရားတစ်စစ်မြတ်မပေါင်းဖော်နိုင်တဲ့ဘာဖြစ်လို့လဲဆိုတော့ချစ်ခင်တဲ့မြတ်လို့တဲ့တတ္တဝသင်္ခါရတွေကိုမတွေ့ရမမြင်ရလို့ရှိရင်ဆင်းရဲတယ်မချစ်ခင်မမြတ်လို့နှစ်အပ်တဲ့တတ္တဝသင်္ခါရတွေကိုတွေ့ရမြင်ရမယ်ဆိုရင်လည်းဆင်းရဲတယ်ဒီတော့ဗေဒပေါင်းတော်တို့ချစ်တော်သူတို့နဲ့လည်းမပေါင်းဖော်နဲ့မုန်းတော်သူတို့နဲ့လည်းမပေါင်းဖော်နဲ့ဒါလည်းပဲချစ်တဲ့စိတ်မုန်းတဲ့စိတ်တွေမရှိမှဒီပြင်းဖြစ်နိုင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဘုရားကချစ်တော်သူတို့နဲ့မပေါင်းဖော်နဲ့မုန်းတော်သူတို့နဲ့တရားတစ်စစ်များမပေါင်းဖော်နဲ့လို့ပြောရတာလို့ပိယနာအတ္တတနာဒုက္ခချစ်တဲ့ပုဂ္ဂိုလ်တွေကိုမတွေ့ရမမြင်ရလို့ရှိရင်ဆင်းရဲတယ်ဟုတ်လားအပိယနေသတတနာမုန်းတဲ့ပုဂ္ဂိုလ်တွေကိုတွေ့ရမြင်ရရင်လည်းဆင်းရဲတယ်ဒါကြောင့်မြတ်စွာဘုရားကချစ်တော်တတ္တဝသင်္ခါရတို့နဲ့လည်းမပေါင်းဖော်နဲ့မုန်းတော်တတ္တဝသင်္ခါရတို့နဲ့လည်းမပေါင်းဖော်နဲ့ဒီလိုပြောတာအဲ့ဒီမှာဆက်ပြီးတော့ဟောတာတဲ့ခါသာလေးကဓမ္မပိယနာပိရာတပိယပါယောဟိပါပကောကန္တာတေတနာဝိဇန္တိယေတနတ္တိပိယပိယတတ္တမတို့ကြောင့်ပိယချစ်ခြင်းကိုနာကိရာတမဖြစ်ကြကုန်ရပိယပါယောဟိပါပကောချစ်ခင်ဖြစ်တဲ့ဉာဏ်တို့အတောတ္တဝသင်္ခါရတို့နဲ့ကိုယ်ခွင့်ရခြင်းဒီယုံမာလာပေ၏မကောင်းလာပေ၏ရေတခြင်းပုဂ္ဂိုလ်တို့၌ပိယချစ်ခြင်းမုန်းခြင်းတို့သည်နတ္တိမရှိကြလေဟုဒေသံတို့ချစ်ခြင်းမုန်းခြင်းမရှိကြတဲ့တတ္တဝါတို့အားကန္တာအနောင်ဖွဲ့တို့သည်နဝိဇန္တိမရှိကြလေဟုဟောပုဂ္ဂိုလ်တို့တယောက်မှာချစ်ခြင်းမုန်းခြင်းဆိုတာမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာကံထလို့ဆိုတဲ့အနောင်အဖွဲ့တွေမရှိဘူးလို့ဆိုရမယ်နော်ဒီကဒါလေးပြန်မြတ်စွာဘုရားကတတ္တမပိယနာကိတတ္တမပိယနာကိရာထချစ်ခြင်းကိုမပြုနဲ့တဲ့ဘာကြောင့်လဲပိယပါယောဟိပါပကောနော်ချစ်တဲ့အမြတ်လို့တဲ့တတ္တဝါတွေနဲ့ကိုယ်ကိုယ်ရတာဒါမကောင်းဘူးရေတနတ္တိပိယပိယပုဂ္ဂိုလ်တို့တယောက်မှာချစ်ချင်းမုန်းခြင်းမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာကန္တာတေကနာဝိယတိဘာအနှောင်ဖွဲ့မှမရှိဘူးတော့လောကမှာအနှောင်ဖွဲ့ကင်းပြီးတော့တကယ်လွတ်မြောက်မှုအစစ်ကိုရတဲ့ပုဂ္ဂိုလ်တွေဆိုတာဒီချစ်ချင်းမုန်းခြင်းကင်းမှလာနေကြနိုင်တာပေါ့အဲ့ဒါမြတ်စွာဘုရားကဒီကထာလေးတွေကိုဘာကြောင့်ဟောတာလဲဆိုတော့ဦးဇင်းတို့စိတ်ဝင်စားကြရလေးပေါ့မြတ်စွာဘုရားလက်ထက်ကနော်ဧဝဒအချင်းချင်းချစ်ခင်ပြန်လို့ကြတဲ့သားအမိ၃ယောက်ရှိတယ်လို့ဆိုတယ်နော်သားလေးတစ်ယောက်တည်းမွေးတာမိဘနှစ်ပါးကငုံထားမတက်ချစ်တယ်အဲ့ဒါဒီနေ့တော့အဲ့ဒီသားလေးကမြတ်စွာဘုရားရဲ့တရားတော်ကိုနားရပြီးတော့ယဟန်ကျူးခြင်းစိတ်ပေါက်အဲ့ဒါနဲ့မိဘတွေကိုခွန်တောင်းနေသူယဟန်ကျူးရစီအဲ့လိုခွန်တောင်းတဲ့အခါကျတော့မိဘတွေကဘယ်လိုမှတင့်ကိုယဟန်ကျူးဖို့မပေးနိုင်ဘူးတရားတို့ရဲ့တူရီတော်သားချင်းရဲ့တို့အတော်သားမျက်စိရောကပြောမခံနိုင်လို့ရှိရဟန်းပြုခွင့်မပေးဘူးဒါပေမဲ့အဲ့ဒီကလေးကအဲ့ဒီမိဘတွေမသိအောင်ထွက်ပြေးပြီးတော့ယဟန်ပြုအဲ့လိုယဟန်ပြုတဲ့အခါကျတော့သူတို့ပြောကြတာဆိုဖေးဖြစ်တဲ့တရားကြီးကဒီအိမ်မှာငါသားမမရှိဘူးဆိုလို့ရှိရင်ငါကဒီမှာနေလို့ဘာအကျိုးရှိမှာတော့ဒါကြောင့်မှလည်းပဲငါသားကိုအမင်းမပြတ်တွေ့နိုင်နေနိုင်ဖို့အတွက်ယဟန်ပြုမရင်ချူပြီးတော့ယုံကြည်မှုနဲ့ပြုတဲ့ယဟန်မဟုတ်ဘူးပေါ့တန်ရောစဉ်ရောပြုလို့ရတဲ့ယဟန်အဲ့ဒါတရားကြီးကလည်းယဟန်ဟုတ်တယ်အဲ့ဒါလို့တရားကြီးရောသားရောယဟန်ပြုသွားပြီဆိုတော့ဒီကမာကြီးကတယောက်တည်းပဲကျန်တာအဲ့ဒါဓမ္မကြီးကလည်းငါတယောက်တည်းနေလို့ဘာအကျိုးရှိမှာလို့တရားကြီးလည်းမရှိဘူးတာဖြစ်တဲ့လူလည်းမရှိဘူးဆိုတော့ငါလည်းယဟန်မှပြုမယ်ဆိုပြီးတော့သူကလည်းတန်ရောစဉ်အမြင်တမ်းပြီးတော့ယဟန်မှပြုတယ်အဲ့ဒါလို့ဦးဇင်းတို့တရားကြီးကလည်းယဟန်သားကလည်းယဟန်ဓမ္မကြီးကလည်း
ဘေကုလေးမှပြုတ်ပြီးနေကြတယ်အဲ့လိုနေရတဲ့အခါကျတော့သူတို့ကတယောက်ကိုတယောက်အလုံးမတန်ရောစဉ်ကြီးတာဆိုတော့ခွဲခွာပြီးတော့မနေနိုင်ဘူးသွားရင်လည်းပဲတွဲတွဲဟိုလည်းဘယ်နာမှကြည့်လိုက်ဒီသားလေးသားဖသုံးယောက်ကပြုတ်လာတဲ့ယဟန်ကအမြဲတမ်းသူတို့ကရှိနေတယ်အမြဲတမ်းကြောဆိုတိုင်ပင်ပြီးတော့အဲ့လိုတွဲတွဲမသိတော့အောင်နော်ကျန်တဲ့ယဟန်တွေရဲ့အမြင်မှာဘလို့မှမသိတော့တဲ့အနေအထားမျိုးဖြစ်လာတဲ့အခါကျတော့ယဟန်တွေကတွေ့ရကြတာယဟန်ပြုနေပြီးဒီလောက်တန်ရောစဉ်ကြီးရလားတယောက်ကိုတယောက်မစွန့်နိုင်မခွာရဖြစ်ပြီးတော့မတွေ့ရမမြင်ရမနေနိုင်အောင်ကြီးဖြစ်နေတာဒါမကောင်းဘူးဖြစ်ပြီးတော့အဲ့ဒါသူတို့ကိုမြတ်စွာဘုရားကြီးခေါ်သွားတယ်။ကိုရောက်တဲ့အခါကျတော့မြတ်စွာဘုရားကမေးစီဖြစ်တယ်ပေါ့တရားနေလျှောက်တဲ့အတိုင်းသင်တို့ဟာအမြဲတမ်းတပူတော်ဖြစ်နေတယ်ဆိုတာဟုတ်သလား။အဲ့ဒါဟုတ်တဲ့အကြောင်းမှန်တဲ့အကြောင်းလျှောက်တော့မြတ်စွာဘုရားကယဟန်ဖြစ်နေတဲ့ပုဂ္ဂိုလ်တွေကဒီလိုပြုနေလို့မသိတော့ဘူးဆိုပြီးတော့စောတော်ကဂါထာလေးတွေကိုအဲ့ဒီမှာဟောရတယ်ဟုတ်လားမာတိယေဟိတမကိစီအပိယေဟိကုရာစနချစ်တဲ့လူတွေနဲ့လည်းမပေါင်းဖော်နဲ့မုန်းတဲ့လူတွေနဲ့လည်းတရားတစ်စစ်များမပေါင်းဖော်နဲ့အဲ့ဒါကျတော့တရားတစ်စစ်ဆိုတာလေးတောင်ပါတာနော်ဘာဖြစ်လို့လဲဆိုတော့ပိယနာအတ္တနာဒုက္ခချစ်တဲ့လူတွေကိုမမြင်ရတာဆင်းရဲတယ်အပိယနာဒတ္တနာနော်အပိယနဲ့စံဒတ္တနာမချစ်တဲ့လူတွေကိုမြင်ရတာလေဆင်းရဲတယ်တတ္တမပိယနာပိယဒါပိယပါယောဟိပါမကောဒါကြောင့်ချစ်ချင်းဆိုတဲ့တရားကိုမိမိတဏ္ဍာမှာမဖြစ်အောင်ကြိုးစားရတယ်ဘာဖြစ်လို့ဆိုတော့ချစ်တဲ့အရာတွေနဲ့ကိုယ်ကွဲရတာမကောင်းဘူးဟုတ်လားကန္တာတေတနဝိဇ္ဇံတိယေတနတ္တိပိယံပိယအကျင့်ပုဂ္ဂိုလ်တို့တယောက်မှာချစ်ချင်းမုန်းခြင်းဆိုတဲ့တရားမရှိဘူးအဲ့လိုချစ်ချင်းမုန်းခြင်းသူ့တဏ္ဍာမှာမရှိဘူးဆိုရင်တော့သူ့တဏ္ဍာမှာဘာအနှောင်အဖွဲ့မှရှိတယ်လို့မဆိုနိုင်ဘူးကန္တာတေတနဝိဇ္ဇံတိနှောင်ဖွဲ့တွေလွတ်သွားတယ်အနှောင်အဖွဲ့ဆိုတဲ့စကားလုံးကိုအားစားဒါကြီးကျက်သွားတယ်လို့တောင်ခံစားရတယ်နော်ဒါကြောင့်ပိဋကပေါင်းတော်တို့ဘဝမှာလုံရောက်ခြင်းမရှိကြတာငြိမ်းချမ်းမှုမရှိကြတာပူလောင်မှုစိတ်ထွေးမှုတွေဖြစ်နေတာဘာကြောင့်မို့လို့မေးရင်ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားနှစ်ပါးမကင်းရလို့ဟုတ်လားဒါကြောင့်ပိဋကပေါင်းတော်တို့ဒီချစ်ချင်းမုန်းခြင်းဆိုတဲ့ဒီတရားနှစ်ခုနဲ့ပတ်သက်ပြီးတော့အကြောင်းငါဘယ်လိုအကျိုးကဘယ်လိုသူတို့မရှိအောင်ဘယ်လိုလုပ်ရမလဲအစရှိသဖြင့်သူတို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျေရပြန့်ပြန့်သိထားမယ်နားလည်ထားမယ်ဆိုရင်အကျိုးမရှိနိုင်ဘူးလားရှိနိုင်တယ်အဲ့ဒါတွေကိုဦးဇင်းတို့ဆက်ပြီးတော့ပြောမယ်နော်အခုဟောနေတဲ့လူရောတရားဝင်နာယူနေတဲ့လူတွေရောချစ်ချင်းမုန်းခြင်းတစ်ခုမှမကင်းရသေးဘူးပေါ့ဟုတ်လားကြိုက်တော့ပြုံပြုံမကြိုက်မုန်းနှစ်ထုံးနှစ်ရံလူဆိုတဲ့အတိုင်းနော်ကိုအလိုဆန္ဒနဲ့ကိုင်းကြည့်ပြီးဆိုရင်ဒါချစ်ကြတယ်ကိုအလိုဆန္ဒနဲ့မကိုင်းကြည့်ဘူးဆိုရင်ဒါမုန်းရတယ်ပေါ့ဟုတ်ရဲ့လားဒီမလိုဒေါသလိုလောဘနဲ့ဘဝရိပ်ညုံကာယုစုံခဲ့ဆိုတဲ့အတိုင်းကိုယ်စိတ်ထဲကလိုတယ်ဆိုရင်ဒါလောဘတရားနဲ့ချစ်ကြတယ်ခင်ရတယ်ကိုယ်စိတ်ထဲကမလိုဆိုရင်ဒေါသတရားနဲ့မုန်းရတယ်ဆက်စုကြတယ်ပေါ့ဒါကြောင့်ပြီးတော့ပေါင်းကျွန်တော်တို့ချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးတော့ဘုရားတို့နောက်ထပ်ဆက်ပြီးတော့အကြောင်းအရာ၃မျိုးပြောမယ်အဲ့ဒါကဘာလို့ဆိုတော့ဒီချစ်ချင်းမုန်းခြင်းဒီဘာကြောင့်ဖြစ်လာသလဲအကြောင်းတရားရှာကြည့်မယ်ပေါ့နောက်ဒီချစ်ချင်းမုန်းခြင်းတရားတွေဖြစ်လာရင်ဘယ်လိုအကျိုးရလဒ်တွေဆက်ပြီးတော့ဖြစ်လာနိုင်မလဲအကျိုးတရားကိုဆက်ပြီးတော့စူးစမ်းကြည့်မယ်ပေါ့ဟုတ်လားအဲ့ဒီချစ်ချင်းမုန်းခြင်းတရားတွေမဖြစ်အောင်ဘယ်လိုကြိုးစားအထောက်မလဲဒီနေ့အဖြစ်လွတ်မြောက်မှုရှိအောင်ဘယ်လိုကြိုးစားအထောက်မလဲဆိုတဲ့အပိုင်းဘယ်နှမျိုးပြောမှာလို့၃မျိုးဒါချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးအဲ့တော့ဦးဇင်းတို့ချစ်ချင်းမုန်းခြင်းတရားဟာဘာကြောင့်ဖြစ်ပေါ်လာတာလဲလို့အကြောင်းကိုရှာကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့တက္ကပညာသုတ်တံဆိုတာရှိတယ်။နောက်တရားမင်းကမြတ်စွာဘုရားကိုမေးလို့မြတ်စွာဘုရားဖြေထားတာတွေကိုမှတ်တမ်းတင်ထားတဲ့သုတ်တံတစ်ပုဒ်ပေါ့။မငြိမ်းချမ်းတာဘာကြောင့်လဲလို့တရားကောင်းစဉ်လေးပေးပြီးတော့ဦးဇင်းတို့ဟောထားတာရှိပါတယ်။အသေးစိတ်ကလေးဟောတာတက္ကပညာသုတ်တံ။အဲ့ဒီတက္ကပညာသုတ်တံမှာတရားမင်းကမြတ်စွာဘုရားကိုမေးတာအဲ့လိုမြတ်စွာဘုရားကိုမေးတဲ့မေးခွန်းထဲမှာချစ်ချင်းမုန်းခြင်းသည်ဘာကြောင့်ဖြစ်ပါသလဲလို့မြတ်စွာဘုရားကိုမေးတဲ့မေးခွန်းလေးတစ်ခုပါတယ်အဲ့လိုမေးတဲ့အခါကျတော့မြတ်စွာဘုရားကဘယ်လိုဖြေထားတယ်ဆိုတော့ချစ်ချင်းမုန်းခြင်းဆိုတဲ့ဒီတရားတစ်ခုဟာအလိုဆန္ဒကြောင့်ဖြစ်တာတဲ့ဘာကြောင့်ဖြစ်တာလဲလို့များအလိုဆန္ဒကြောင့်ဖြစ်တာတဲ့အလိုဆန္ဒကြောင့်ဖြစ်တယ်ဆိုတဲ့နေရာမှာတကယ်ဝင်နားလည်ဖို့တော့လုပ်ပဲဘယ်ပုံပဲနည်း
အလိုဆန္ဒကြောင့်ချစ်ချင်းမုန်းချင်းတွေဖြစ်လာတယ်ဆိုကြပါစို့အလိုဆန္ဒရှိနေကြတဲ့ပုဂ္ဂိုလ်တွေမှာကိုယ့်ရဲ့အလိုဆန္ဒကိုပြည့်ဝစေနိုင်တဲ့အကြောင်းအရာတွေဆိုရင်ကိုချစ်တယ်ကိုယ့်ရဲ့အလိုဆန္ဒကိုမပြည့်ဝစေနဲ့ပြစ်ပြားနေတဲ့အရာမျိုးဆိုရင်ကိုမုန်းတယ်ဟုတ်တယ်မဟုတ်လားကိုချစ်နေတဲ့အရာတွေကကိုယ့်ရဲ့အလိုဆန္ဒကိုပြည့်ဝသွားစေနိုင်တယ်လို့ယုံကြည်ထားတဲ့အရာတွေရဲ့အပေါ်မှာကိုချစ်ထားတာပဲဟုတ်တယ်မဟုတ်လားကိုမုန်းတယ်ဆိုတာကတော့ကိုယ့်ရဲ့အလိုဆန္ဒကိုဖြစ်လို့ဖြစ်စီလုပ်မဲ့အရာတွေကိုယ့်ရဲ့အလိုဆန္ဒကိုမပြည့်ဝအောင်နော်အဲ့လိုမျိုးနှောင့်ယှက်မဲ့အရာတွေအတားအဆီးဖြစ်မဲ့အရာတွေဒါတွေကိုကိုမုန်းနေပေါ့တနည်းအားဖြင့်ဦးဇင်းတို့ပြည်အောင်ပြောရမယ်ဆိုရင်ချစ်တယ်ဆိုတာအလိုဆန္ဒပြည့်သွားရင်ချစ်တာပါပဲမုန်းတယ်ဆိုတာအလိုဆန္ဒမပြည့်ရင်မုန်းသွားတာပါပဲသိပြီးတော့လေးလေးနက်နက်ကိစ္စကြီးတစ်ခုမဟုတ်ဘူးလို့ဦးဇင်းထင်တယ်ကိုယ့်ရဲ့အလိုဆန္ဒပြည့်ရင်ချစ်ကြတယ်ပေါ့ကိုယ့်ရဲ့အလိုဆန္ဒမပြည့်ရင်မုန်းသွားတယ်ပေါ့ဒါကြောင့်ပြတော့ပေါင်းတော်တို့ကိုကသူများကိုချစ်တယ်မုန်းတယ်ဆိုတာကိုစဉ်းစားဖို့လိုတယ်လို့သူများကကိုယ့်ကိုချစ်တယ်မုန်းတယ်ဆိုတာနဲ့ပတ်သက်ပြီးတော့လည်းစဉ်းစားဖို့လိုမယ်သူများကကိုယ့်ကိုဘာကြောင့်ချစ်နေတာလို့မုန်းနေတာလို့ဆိုရင်သူတို့ရဲ့အလိုဆန္ဒပြည့်လို့ချစ်မယ်သူတို့ရဲ့အလိုဆန္ဒမပြည့်လို့မုန်းမယ်ဟုတ်တယ်မဟုတ်လားဒါကြောင့်ပြတော့ပေါင်းတော်တို့သူများကကိုယ့်ကိုချစ်တယ်ဆိုရင်လည်းအရင်ကြီးတော့မခံစားနိုင်ဘူးလို့ထင်တယ်သူများကကိုယ့်ကိုမုန်းနေဆိုရင်လည်းဒါလည်းပဲအရင်ကြီးမခံစားနိုင်ဘူးလို့ထင်တယ်။ဘာကြောင့်လဲဆိုတော့ချစ်တယ်ဆိုတာလည်းသူတို့ရဲ့အလိုဆန္ဒပြည့်လို့ချစ်လိုက်တဲ့ဖြစ်သွားတဲ့ကိစ္စ။မုန်းတယ်ဆိုတာလည်းသူတို့ရဲ့အလိုဆန္ဒမပြည့်ဝလို့မုန်းသွားတဲ့ကိစ္စ။ကိုကတကယ်ချစ်စရာကောင်းလို့ချစ်တာလည်းဟုတ်ချင်မှဟုတ်မယ်။ကိုကတကယ်မုန်းစရာကောင်းလို့မုန်းသွားတာလည်းဟုတ်ချင်မှဟုတ်မယ်။ကိုကတော့ဒီတိုင်းပဲ။ဒါပေမဲ့လူတွေကတူတူကိုသူများကကိုချစ်တယ်ဆိုတာကိုသိရရင်အလွန်အမင်းစိတ်ထဲမှာကြည်နိုးပြီးတော့အကြီးအကျယ်ခံစားကြတယ်ဟုတ်တယ်မဟုတ်လားသူများကကိုမုန်းတယ်ဆိုတာကိုသိရရင်တော့တကယ်ကိုအလွန်အမင်းအကြီးအကျယ်ခံစားကြတာပါပဲ။ချစ်ချင်းမုန်းချင်းနဲ့ပတ်သက်ပြီးတော့ဒီကောင်တို့ဦးဇင်းတို့တွေအလွန်မှတုံ့လှုပ်တယ်လို့ဆိုနိုင်လို့လားဒီနေရာမှာဦးဇင်းတို့သူများပေါ်မှာကိုထားတဲ့သဘောထားလို့ဆိုရမယ်ချစ်ချင်းမုန်းချင်းကိုစစ်စစ်ဖို့လိုတယ်လို့ကိုယ့်ကိုယ်သူများကထားတဲ့သဘောထားလို့ဆိုရမယ်ဒီချစ်ချင်းမုန်းချင်းတွေကိုလည်းစစ်စစ်ဖို့မလိုဘူးလားနေရာတကာမှာကိုချင်းစာကြည့်ကိုရောသူများကိုဘာကြောင့်ချစ်တယ်လဲဘာကြောင့်မုန်းတယ်လဲမြတ်စွာဘုရားဟောထားတဲ့ဒေသနာဘယ်တော့မှမှားတယ်ဆိုတာမရှိဘူးနော်အလိုဆန္ဒပြည့်ရင်ရှင်းတယ်အလိုဆန္ဒမပြည့်ရင်မုန်းတယ်ဒါပဲဟုတ်လားဒါကြောင့်ပြိဿပေါင်းတော်လို့ချစ်ချင်းမုန်းချင်းဘာကြောင့်ဖြစ်တယ်လဲလို့အကြောင်းတရားကိုရှာနေရှိရင်ဒီတက္ကပညာသုတ်တံရပါလို့တော့တွေ့ရတော့အလိုဆန္ဒဆိုတဲ့လောဘကိုတော့တွေ့ရတယ်နော်လောဘကသူ့စိတ်တိုင်းကြရင်ချစ်မယ်ပေါ့သူ့စိတ်တိုင်းမကြဘူးဆိုရင်တော့မုန်းလိုက်နေတာပါပဲဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ဘုဒ္ဓတာဖြစ်စေဖို့အတွက်ချစ်ချင်းမုန်းချင်းဘာကြောင့်ဖြစ်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဒေသနာတော်တွေနဲ့အညီနည်းနည်းစဉ်းစားကြည့်မယ်ပေါ့ဦးဇင်းတို့ဘုဒ္ဓပါဠိတော်စတုတ္တလေးပတ်ချင်းမှာပေမသုတ်တံဆိုတဲ့သုတ်တံတစ်ခုရှိတယ်ပေမဆိုတဲ့ပါဠိစကားလေးကဗမာလိုချစ်ချင်းလို့အဓိပ္ပာယ်ရပါတယ်ဟုတ်လားအဲ့ဒီသုတ်တံမှာမြတ်စွာဘုရားကချစ်ချင်းမုန်းချင်းဘာကြောင့်ဖြစ်တယ်ဆိုရင်ချစ်ချင်းမုန်းချင်းကြောင့်ဖြစ်တယ်လို့ပြောထားတယ်မျက်စိနဲ့လည်းပါမလားမသိချစ်ချင်းမုန်းချင်းတည်ချစ်ချင်းမုန်းချင်းကိုအကြောင်းခံပြီးတော့ဆက်ပြီးတော့ဖြစ်လာနိုင်တယ်လို့ပြောတာဟုတ်လားချစ်ချင်းမုန်းချင်းကိုအကြောင်းပြုပြီးတော့နောက်ထပ်ချစ်ချင်းမုန်းချင်းတွေဆက်ပြီးတော့ဖြစ်လာနိုင်တယ်လို့ပြောတာဟုတ်လားဒီနေရာမှာဦးဇင်းတို့ပြေးတာပေါ့တော်အောင်လို့မြတ်စွာဘုရားကစိတ်ဝင်စားဖို့ဖြစ်အောင်ပြောထားတယ်လို့ပဲဆိုရမလားမသိနော်ဒီနေရာမှာချစ်ချင်းမုန်းချင်းဖြစ်လာမှုလေးနဲ့ပတ်သက်ပြီးတော့ပြောတော့နော်ချစ်ချင်းတရားကြောင့်ချစ်ချင်းတွေဆက်ဖြစ်နိုင်တယ်ချစ်ချင်းတရားကြောင့်မုန်းချင်းတွေလည်းဖြစ်လာနိုင်တယ်ချစ်ချင်းကြောင့်ချစ်ချင်းလည်းဖြစ်နိုင်တယ်မုန်းချင်းလည်းဖြစ်နိုင်တယ်နောက်တစ်ခါမုန်းချင်းကြောင့်ချစ်ချင်းတရားလည်းဖြစ်နိုင်တယ်မုန်းချင်းကြောင့်မုန်းချင်းတရားတွေလည်းဖြစ်လာနိုင်တယ်ချစ်ချင်းကြောင့်ချစ်ချင်းမုန်းချင်းဖြစ်နိုင်တယ်မုန်းချင်းကြောင့်လည်းချစ်ချင်းမုန်းချင်းဖြစ်နိုင်တယ်အဲ့ဒီမှာဦးဇင်းတို့ချစ်ချင်းကြောင့်ချစ်ချင်းမုန်းချင်းဘယ်လိုဖြစ်တယ်လဲနော်ဆိုရပါစို့ကိုယ်သဘောကျနေတဲ့လူတရားကိုချင်းနဲ့လို့တဲ့ကိုအကောင်းထင်နေတဲ့လူတရားကိုစိတ်ထဲကနှစ်သက်နေတဲ့မေတ္တာရှိတဲ့လူတရားဆိုရပါစို့နော်အဲ့ဒီကိုအကောင်းထင်တဲ့ကိုမေတ္တာရှိနေတဲ့လူတရားကိုပတ်ဝန်းကျင်ကတစုံတစ်ယောက်ကအဲ့ဒီလူသိကောင်းတာပဲလို့သူကောင်းကြောင်းပြောခဲ့တယ်ဆိုရင်အဲ့ဒီလူကကိုကဖြစ်သွားသဘောကျသွားတယ်ဟုတ်တယ်မဟုတ်လားနောက်ကိုချင်းနဲ့လို့တဲ့ပုဂ္ဂိုလ်ရဲ့ကောင်းကြောင်းကိုပြောတဲ့လူကိုကဖြစ်သွားတယ်သဘောကျသွားတယ်အဲ့ဒါဘာလို့ဆိုတော့ချစ်ချင်းကြောင့်ချစ်ချင်းတွေဆက်ပြီးတော့ဖြစ်သွားတာဒါချစ်ချင်းကြောင့်ဖြစ်တဲ့ချစ်ချင်းပေါ့
နောက်ချစ်ချင်းကြောင့်ဖြစ်တဲ့မုန်းခြင်းရှိတယ်အဲ့ဒါကဘာလို့ဆိုတော့ကိုချစ်မြတ်လို့တဲ့လူကိုအကောင်းခြင်းတဲ့လူကိုမြတ်လို့တဲ့လူအဲ့ဒီလူကိုတစုံတစ်ယောက်ကမကောင်းကြောင်းပြောလာပြီအဲ့လိုဆိုရင်ဘာဖြစ်လဲအဲ့ဒီလူကိုမုန်းမယ်ကိုချစ်တဲ့လူကိုမကောင်းပြောလို့ကိုအကောင်းထင်တဲ့လူကိုမကောင်းပြောလို့တနည်းအားဖြင့်ကိုအကောင်းထင်ထားတဲ့လူကိုသူကမကောင်းမှုထင်လို့သူ့ကိုဘာဖြစ်နိုင်လို့မုန်းလိုက်ဒါကြောင့်ဒီလိုကောင်းတော့ဒါတွေလောကကြီးမှာတကယ်ဖြစ်နေတာနော်ကိုချစ်တဲ့လူကိုအကောင်းပြောလို့ချစ်တယ်ဆိုတာရှိတယ်ကိုချစ်တဲ့လူကိုမကောင်းပြောလို့မုန်းတယ်ဆိုတာရှိတယ်ဒါကြောင့်ချစ်ချင်းကြောင့်ချစ်ချင်းလည်းဖြစ်တယ်မုန်းခြင်းလည်းဖြစ်တယ်နောက်တစ်ခါမုန်းခြင်းကြောင့်ချစ်ချင်းလည်းဖြစ်တယ်မုန်းခြင်းလည်းဖြစ်တယ်အဲ့ဒါကဘယ်လိုလဲဆိုတော့ဒီလိုတစ်ခါတလေကိုသိမုန်းတဲ့လူတယောက်ကိုမမြတ်လို့တဲ့ကိုမနှစ်သက်တဲ့လူတယောက်ဟုတ်လားအဲ့ဒီလူကိုပေါ်ဝန်းကျင်ကဒီလူကကောင်းတဲ့လူမဟုတ်ဘူးလို့တစုံတစ်ယောက်ကကိုမုန်းတဲ့လူရဲ့မကောင်းကြောင်းကိုပြောလာတယ်အဲ့လိုဆိုရင်ကိုယ်စိတ်ထဲမှာအဲ့ဒီလူကိုသဘောကျသွားကိုယ်နဲ့သဘောတူသွားဟုတ်တယ်မဟုတ်လားကိုမုန်းတဲ့လူရဲ့မကောင်းကြောင်းကိုပြောလာရင်အဲ့ဒီလူကိုကိုယ်သဘောကျသွားတယ်ချစ်ခင်သွားတယ်အဲ့ဒါမုန်းခြင်းကြောင့်ဖြစ်လာတဲ့ချစ်ခြင်းဟုတ်လားနောက်တစ်ခါကိုမုန်းနေသူမမြတ်လို့တဲ့ကိုအကောင်းမထင်တဲ့လူကိုတစုံတစ်ယောက်ကကောင်းတယ်လို့ပြောလာအဲ့လိုဆိုရင်အဲ့ဒီလူကဘာဖြစ်တော့မုန်းတော့မယ်ဟုတ်လားဒါကဘာလို့မုန်းခြင်းကြောင့်မုန်းခြင်းဖြစ်အဲ့တော့ဒါကမှလို့ဦးဇင်းတို့ကုသိုလ်ရှင်တွေဆိုတာကလောတရားမှရှုပ်ထွေးတယ်လို့ဆိုကြပါစို့နော်ချစ်ချင်းကြောင့်ဖြစ်လာတဲ့ချစ်ချင်းတွေရှိတယ်မုန်းခြင်းတွေရှိတယ်မုန်းခြင်းကြောင့်ဖြစ်လာတဲ့ချစ်ချင်းတွေရှိတယ်မုန်းခြင်းတွေရှိတယ်ဒါကြောင့်လောကကြီးမှာလူတွေကဘာတွေတုံးလို့စဉ်းစားကြည့်တယ်ဒီကြိုက်ဆွဲမုန်းဆွဲဟာအလွန်တရာမှရှုပ်ထွေးပူရည်တယ်လို့ထင်ဟုတ်လားတခါတလေကိုကြိုက်နေတဲ့လူကတကယ်ကောင်းတာဟုတ်ချင်မှာဟုတ်ဒါပေမဲ့ကိုကကြိုက်ရစနဲ့ဆက်ပြီးတော့ကြိုက်နေတယ်ဆိုရပါစို့အော်စရာကောင်းတာကကိုကြိုက်တဲ့လူကိုမကြိုက်ရင်ကိုမုန်းတယ်ကိုကြိုက်တဲ့လူကိုကြိုက်တဲ့လူကိုကိုချစ်တယ်ဟုတ်အဲ့လောက်ထိဆက်လွယ်ပြီးတော့အများကြီးလောကကြီးမှာချစ်ချင်းမုန်းခြင်းတွေကကျေပြန့်ကုန်တာသဘောပေါက်မယ်ထင်ပါတယ်နော်ကိုမကြိုက်တဲ့လူကိုမကြိုက်တဲ့လူကိုကိုချစ်တယ်ကိုမကြိုက်တဲ့လူကိုကြိုက်တဲ့လူကိုမုန်းတယ်ဟုတ်ချစ်ချင်းကြောင့်ဘယ်လိုတယောက်ကိုချစ်လိုက်တာလဲအဲ့ဒါနဲ့ပတ်သက်တဲ့ဆက်ပြီးတော့ချစ်စရာမုန်းစရာတွေအများကြီးဖြစ်သွားတယ်ဘယ်လိုတယောက်ကိုမုန်းလိုက်တာနဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ချစ်စရာမုန်းစရာတွေလည်းအများကြီးဆက်ပြီးတော့ဖြစ်လာဒါကြောင့်မြတ်စွာဘုရားကဒီတုတ်တန်လေးမှာချစ်ချင်းကြောင့်ဖြစ်လာတဲ့ချစ်ချင်းမုန်းခြင်းဆိုတာရှိတယ်မုန်းခြင်းကြောင့်ဖြစ်လာတဲ့ချစ်ချင်းမုန်းခြင်းဆိုတာရှိတယ်လို့အဲ့ဒါလိုဖော်ပြထားဒါကြောင့်ပြီးတော့ပေါင်းတော်တို့ဒီချစ်ချင်းမုန်းခြင်းတရားဟာဘာကြောင့်ဖြစ်လဲလို့ဆိုလို့ရှိတယ်ခုပြောရတဲ့တက္ကပညာတုတ်တန်ကောင်းလို့ချက်အရာရဲ့ဒီပေမတုတ်တန်အရာရဲ့ပြောမယ်ဆိုလို့ရှိရင်အလိုဆန္ဒကြောင့်ဖြစ်တယ်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်တယ်ချစ်ချင်းမုန်းခြင်းဒီအလိုဆန္ဒကြောင့်ဖြစ်တယ်နောက်တစ်ချက်ကဘာလို့ချစ်ချင်းမုန်းခြင်းကြောင့်ကိုပဲချစ်ချင်းမုန်းခြင်းတွေဆက်ပြီးတော့ဖြစ်ပြန်တယ်ဟုတ်လားဒါကြောင့်ပြီးတော့ပေါင်းတော်တို့ချစ်ချင်းမုန်းခြင်းဘာကြောင့်ဖြစ်လဲလို့အကြောင်းရှာလိုက်တဲ့အခါကျတော့အဲ့ဒီလိုအကြောင်းတရားလေးတွေမတွေ့ရဘူးလားတွေ့ရတယ်ဒါတော့ဦးဇင်းတို့ကဒေသနာတော်မှာတွေ့ရတဲ့ကိုလက်တန်းမိတဲ့လောက်ကလေးကိုပြောတာပါဒီပြင်လည်းပဲမြတ်စွာဘုရားဟောထားတဲ့ဒေသနာတွေရှိပါလေဦးမယ်ဟုတ်လားသို့တော့ဦးဇင်းတို့ချစ်ချင်းနဲ့ပတ်သက်ပြီးတော့ချစ်ချင်းရဲ့အကြောင်းတရားကိုဒီနေ့တော့ဒီလောက်ပဲပြောမယ်ပေါ့ချစ်ဆက်ပြီးတော့ပြောချင်တာကဘာလို့ချစ်ချင်းမုန်းခြင်းဖြစ်လာရင်ဘယ်လိုအကျိုးရလဒ်တွေရလာနိုင်မလဲဆိုတာဒုတိယအချက်နော်ချစ်ချင်းမုန်းခြင်းကတော့လူတိုင်းမှာရှိတယ်နော်အဲ့ဒီချစ်ချင်းမုန်းခြင်းဖြစ်လာရင်ဘယ်လိုအကျိုးရလဒ်တွေရလာနိုင်လို့အဲ့ဒါနဲ့ပတ်သက်ပြီးတော့ပြန်လို့စောစောကပြောခဲ့တဲ့တက္ကပညာတုတ်တံကိုပဲပြန်ပြီးတော့ပြောရတယ်အဲ့ဒီတက္ကပညာတုတ်တံမှာတရားတိုင်းကမြတ်စွာဘုရားကိုမေးတာလိုမေးတော့ဆိုမြတ်စွာဘုရားတဲ့ဟောဒီလောကမှာရှိတဲ့လူသားတွေလက်တွေနော်တတ္တဝါတွေဟာဘေးရန်ကင်းရကြတယ်ချမ်းသာသာနေလိုကြတယ်အဲ့လိုဘေးရန်ကင်းကွာချမ်းသာသာနေလိုကြပါလေခင်နဲ့တကယ်မှာတော့ဘေးရန်နေတန်းတန်းနဲ့နေရတယ်မချမ်းသာစင်နေရနေကြရတယ်နေကျင်တာကချမ်းသာသာနေနေရတာကစင်နေရနေကျင်တာကဘေးကင်းရန်ကင်းဘေးနေနေရတာကဘေးရန်နေနေရအဲ့လိုဘေးရန်ကင်းကျင်ပါလေဘေးရန်နေနေကြရတာဘာကြောင့်လို့မေးရပထမမေးတော့အဲ့လိုမေးတော့မြတ်စွာဘုရားကကြားမယ်တဲ့ဘေးရန်ကင်းကွာချမ်းသာတို့တဲ့တတ္တဝါတွေဘေးရန်တန်လန်ဆင်းရဲခြင်းတန်လန်နဲ့နေနေကြရတာဟာအိတ်တာမရှိရတန်ရုံးစဉ်ကျိုးနှချောင်းကြောင့်လို့မြတ်စွာဘုရားဖြေတတ္တဝါတွေဟာဘေးရန်ကင်းလို့ပါတဲ့ဘေးရန်မကင်းပဲနေနေကြရတာဘာလဲလို့အိတ်တာမရှိရတရားနှစ်ပါးကြောင့်နေကြဟုတ်လားအိတ်တာဆိုတာဘာလို့မနာလိုလားပေါ့နော်
Messiya Suraga, Wendora. No Manalore Suraga, Dakote Tadora, Kenya Kulu Kauna, Dunia Yadora, Mashuri, the Go, Sikin the Jan and the Go, no Kauna, Niazi, Hola, Manalore the Go. No Wendore Suraga, Kuma Shi, the Kauna, Dunia, Massan Luti, Massan Zilure the Go, Namure and Wendore Suraga, Great Tone, Hola. Any Ida Messiya, Tayos India, Nabanjam, Loga Ludaria, Chala Jamane and Sine, Pay and King and Marene, Pay and Nini. Daliga Kuyan Shiru, Sepio, Sanaji, Yaga Pupi or Shina. Madura, Chene, Manado, Wendo, Jonju, Loga Jima, Pulon, Shupani, Yagin Shura. No? Kuya say alone name on the Jimanado, Wendo Mujam, Pulon Yara, Sina, Yagin Shura, Shira. Hola, Raja Besoviana, Billy and Genqua Chana, so Nido Jada Tatuari, Baja Senior Diana Miro, Eta Messia Diana Baja Pit. Tani Yari, every Eta Messia Diana Bara, Baja Shalaro, Eta Messia Diana Baye, a John Diana Million, made a career of their party also. Eta Messia Suri, Manalo Yen went to Yendiaria. 7000ဘုံကြီးကြောင့်ဖြစ်တာတဲ့ဟောလားဟုတ်လား7000ဘုံကြီးကဒီမှာအကြောင်းတရားဖြစ်နေတယ်နော်7000ဘုံကြီးဒီဟူသောအကြောင်းကြောင့်အိတ်တာမစ္စရိယကြီးဖြစ်လာတယ်ဆိုတာဒီဒေသနာရမသင်ရှားဘူးလားသင်ရှားတယ်ဆိုလိုတာက7000ဘုံကြီးဆိုတာဖြစ်လာပြီဆိုတာ ਨੇ အဲ့ဒါမနာလိုခြင်းဝင်လိုခြင်းတွေဆိုတာကဖြစ်တော့မှာဒါကြောင့်ပြီးတော့ကောင်းတော်အောင်တိတိကျကျစဉ်းစားကြည့်ဒေသနာလေးတွေကစဉ်းစားသားနားထောင်ရင်တိတ်အရသာရှိတယ်လို့ထင်တယ်ဟုတ်လား7000ဘုံကြီးရှိလာရင်ဖြစ်လာရင်မနာလိုခြင်းဝင်လိုခြင်းဆိုတာဖြစ်လာဆိုကြပါစို့မနာလိုတဲ့စိတ်တွေဝင်လိုတဲ့စိတ်တွေဘာကြောင့်ဖြစ်တော့လို့စိတ်ကြည့်ပါနော်အထူးသဖြင့်မနာလိုတဲ့သဘောဟာဘာကြောင့်ဖြစ်တော့ဆိုရင်မုန်းခြင်းသဘောကြောင့်အဖြစ်များတယ်ပေါ့ကိုမုန်းတဲ့လူတွေအစဉ်ပြေ၎င်းသားတွေဖြစ်နေတယ်ဆိုရင်စိတ်ထဲမှာအရာမရှိဘူးခံရခက်တယ်အဲ့ဒါဘာကြောင့်အဲ့ဒီခံစားချက်မျိုးခံစားရမှာဆိုတော့ဒီမနာလိုမှုဆိုတဲ့အိတ်တန်ကနှိမ့်ဆက်လို့ဖြစ်သွားတာကိုကတော့ထင်တာပေါ့ဒီလိုဖြစ်နေလို့ငါဆင်းရဲရတာအမှန်အဲ့ဒီလူပေါ်မှာကိုကမရှုစိတ်လို့မနာလို့ကိုဆင်းရဲရတာဟုတ်တယ်မို့လားတကယ်လို့ကိုချင်းမြတ်လို့တဲ့ပုံကိုယ်တွေမှာကြီးပွားမယ်ချမ်းသာမယ်အဆင်ပြေမယ်ဆိုရင်မနာလို့ရအကြောင်းဖြစ်ချင်ရှိတာမရှိဘူးကိုမုန်းတဲ့လူအဆင်ပြေမှလည်းမနာလို့မှုဆိုတာဖြစ်တာအဖြစ်များတာပဲဒါကြောင့်ဘုံရင်းဒီများသောဖြင့်မနာလိုမှုကိုဖြစ်စေချစ်ချင်းကတော့များသောဖြင့်ဝန်တိုမှုကိုဖြစ်စေဒါကတော့အလုံးဝထင်ရှားတယ်လို့ထင်ပါတယ်ဟုတ်လားကိုချင်းရဲ့လိုအပ်တဲ့အရာတွေနဲ့တဘာသောသူတွေကိုမဆက်ဆံစေခြင်းဘူးဆိုတာကတော့သူတို့စဉ်လူသားတွေမှာအကြီးအကျယ်ကိုမရှိဘူးလားရှိတယ်နော်ဒါကြောင့်ပြည့်တဲ့ကောင်းတော်လို့ချစ်ချင်းမုန်းခြင်းဖြစ်လာလို့ရှိရင်အကျိုးရလဒ်အနေနဲ့မနာလိုခြင်းဝန်တိုခြင်းဆိုတဲ့အကျိုးညနဲ့တရားတွေဖြစ်လာတယ်မနာလိုခြင်းဝန်တိုခြင်းတွေဖြစ်ပြီးဆိုရင်တော့သောတော်ကပြောရင်းဘေးကြီးအန္တရာယ်ကြောက်စရာတွေဆိုတာဆက်ပြီးတော့ဖြစ်လာတယ်ပေါ့ဒါကြောင့်ချစ်ချင်းမုန်းခြင်းကြောင့်ဘာတွေဆက်ဖြစ်နိုင်မလဲဆိုတဲ့အကျိုးရလဒ်ပိုင်းမှာအတူချုပ်ပြောရမယ်ဆိုရင်ဒီတက္ကပညာသုတ်တန်ရမနာလိုခြင်းဝန်တိုခြင်းမှဒီဆင်းရဲချမ်းသာခြင်းစီတို့ဆိုပြီးအဲ့ဒီဆိုးကျိုးရလဒ်တွေချစ်ချင်းမုန်းခြင်းကြောင့်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ပြီးတော့တော်လို့ဒါကတက္ကပညာသုတ်တန်အရာပေါ့နော်ဒီပြင်တရားတွေကိုအရင်တို့လေ့လာပြီးတော့ပြောမယ်ဆိုလို့ရှိရင်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေဟာအလွန်တရာမှများပြားတယ်လို့ဆိုရတယ်ဆိုရပါစို့အရင်တို့ဓမ္မဝရပါဠိတော်မှာဂါထာလေးတစ်ပုဒ်ချစ်ချင်းနဲ့ပတ်သက်ပြီးတော့ဒါတွေဟောထားတာတစ်ပုဒ်ရှိတယ်နော်ပေတတော်လည်းပဲကြားဖို့ကောင်းကြားဖို့မယ်လို့ထင်ပါတယ်ပေမတော်ဇာယတိသောကောပေမတော်ဇာယတိဘေယပေမတော်ဝိပ္ပဗုဒ္ဓတာနတ္တိသောကောကုသောဘေယတဲ့ဂါထာလေးတစ်ပုဒ်ရှိတယ်ပေမတော်ချစ်ခင်နှစ်သက်ခြင်းကြောင့်သောကောရှိုးရင်ရင်တို့သည်ဇာယတိဖြစ်လာရတယ်နော်ချစ်ခြင်းကြောင့်ရှိုးရင်ဆိုတာဖြစ်တယ်ပေမတော်ချစ်ခင်ခြင်းကြောင့်ဘေးရန်ဘေးတို့သည်ဇာယတိဖြစ်ကုန်ပြီနောက်ကြောက်မက်ပေါ်ရန်ဘေးကြောက်เสียရတယ်တရားချင်းကြောက်တရားတွေဒါတွေဟာချစ်ခြင်းကြောင့်ဖြစ်လာချစ်ခြင်းကြောင့်ဆိုရင်ဆိုတာဖြစ်တယ်ချစ်ခြင်းကြောင့်ဘေးတွေဆိုတာဖြစ်တယ်ဒါကလက်တွေ့ဒီကရမတို့အရင်ကစဉ်းစားကြည့်မယ်ဆိုရင်ကိုလွယ်လွယ်ကူကူသိနိုင်ပါတယ်ကိုယ်ပေါ်မှာဆိုရင်နေရတာကြောက်နေရတာများသောအားဖြင့်ရှိရတဲ့မြတ်လို့ရတဲ့အရာတွေနဲ့ပတ်သက်ပြီးတော့ပဲဖြစ်နေကြတာပေါ့ဒီနေရာမှာချစ်ခြင်းဆိုတာကလည်းlevelကအကြီးကြီးပဲနော်ကိုယ်ခန္ဓာကိုယ်ချစ်တာရှိတယ်ဘုရားခန္ဓာကိုယ်ချစ်တာရှိတယ်ပစ္စည်းဥစ္စာတွေအပေါ်မှာချစ်တာရှိတယ်
ချစ်ချင်းဆိုတာကလည်းပဲအခြေကြီးပေါ့ဟုတ်လားအဲ့ဒီချစ်ခင်မြတ်လို့နှစ်သက်မှုတွေများရင်များတော့ချစ်ချင်းကြောင့်ဖြစ်တဲ့ဆိုးရိမ်မှုတွေချစ်ချင်းကြောင့်ဖြစ်တဲ့ဘေးတွေဆိုတာကိုယ်ပေါ်မှာရှိလာမှာပဲဟုတ်လားဒါကြောင့်မြတ်စွာဘုရားကပိမတော်ဝိပ္ပမုဒ္ဒနာချစ်ချင်းကနေကင်းလို့အောင်ကြိုးစားနိုင်တဲ့ပုဂ္ဂိုလ်မကြိုးစားအထုတ်လို့ချစ်ချင်းကလွတ်မြောက်မယ်ဆိုလို့ရှိရင်နတ္တိတော်ကိုယ်ကိုယ်ဆိုရင်ရင်ဆိုတာမရှိနိုင်ဘူးလေဟုတ်လားကုသိုလ်ဝိညာဉ်ဘေးဆိုတာလည်းဘယ်မှာရှိပါမလို့လို့မြတ်စွာဘုရားဟောတာနော်တရားလေးပဲပေါ့တော့အဲ့ဒီကထာလေးအမှတ်သားစရာကောင်းတာချစ်ချင်းကြောင့်ဆိုရင်ရတယ်ချစ်ချင်းကြောင့်ဘေးဖြစ်ရတယ်ချစ်ချင်းကလွတ်မြောက်မယ်ဆိုရင်လည်းဖြစ်စရာမရှိဘူးဘေးဆိုတာလည်းဖြစ်စရာမရှိဘူးဟုတ်လားအဲ့တော့ဦးဇင်းတို့ဒီအချက်လေးနဲ့ပတ်သက်ပြီးတော့တန်ရုပ်ပါဠိတော်ထဲမှာမှတ်တမ်းတင်ထားတာလေးတစ်ခုရှိတယ်မြတ်စွာဘုရားကာရဝမှာဦးဇင်းတို့ဥရဝေလာကပ္ပဏီကိုမှသတင်းသုံးတော့ဗတ္တရကလို့အမည်ရတဲ့ဇွာကကြီးတယောက်ကမြတ်စွာဘုရားကြီးရောက်လာတယ်ရောက်လာပြီးတော့မြတ်စွာဘုရားကိုမေးနေပေါ့မြတ်စွာဘုရားတဲ့ဘုရားတပည့်တော်ကိုဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုဟောကြားတော်မူပါဘုရားတဲ့သူမေးတဲ့မေးခွန်းကအကြီးကြီးပဲနော်ဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုဟောပေးပါတဲ့အဲ့လိုမြတ်စွာဘုရားကိုတောင်းပန်တော့မြတ်စွာဘုရားကတရားကြီးတဲ့အဲ့လိုဆိုလို့ရှိရင်ဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းနဲ့ပတ်သက်ပြီးတော့တဲ့မှာကဟိုးအတိတ်ကာလတုန်းကဒီလိုအကြောင်းတွေကြောင့်ဆင်းရဲဖြစ်ခဲ့တယ်ဆင်းရဲချုပ်ခဲ့တယ်လို့အတိတ်ကာလကဖြစ်ရတဲ့ကိုအခြေခံပြီးတော့တဲ့ပုံကဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုဟုတ်ပဲဆိုရင်တဲ့ကဒါငကိုယ်လုံးကဖြစ်ခဲ့တဲ့ကိစ္စတွေပါဟုတ်ချင်မှဟုတ်မှာပါလို့တဲ့ရဲ့စိတ်ထဲမှာယုံမှားတန်တရားတွေဖြစ်နိုင်တယ်ဟုတ်လားနောက်အနာဂတ်မှာဖြစ်မဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုဟုတ်ရမယ်ဆိုရင်လည်းတဲ့ရဲ့စိတ်ထဲမှာဒါကနောက်ကျမှဖြစ်မဲ့ကိစ္စဆိုတော့ဟုတ်ချင်မှဟုတ်မှာပါလို့တန်တရားဝင်နိုင်တယ်ဒါကြောင့်တဲ့ကိုအတိတ်ကာလနဲ့ပတ်သက်ပြီးတော့အနာဂတ်ကာလနဲ့ပတ်သက်ပြီးတော့ဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုငါမဟောဘူးတဲ့အခုလုံးလုံးစင်ဟုတ်လားဒီနားမှာထိုင်နေတဲ့တဲ့ကိုဒီနားမှာထိုင်နေတဲ့ငါဟောမြတ်စွာဘုရားသုံးလုံးထားတယ်နော်အခုလုံးလုံးစင်ဒီနားမှာထိုင်နေတဲ့ငါဒီနားမှာထိုင်နေတဲ့တဲ့ထိုင်ရမထဆင်းရဲဘာကြောင့်ဖြစ်တယ်ဆင်းရဲဘာကြောင့်ချုပ်တယ်ဆိုတာကိုထိုင်ရမထသိအောင်ငါပြောနေတယ်ဘယ်လောက်စိတ်ဝင်စားတယ်ကောင်းတယ်ဟုတ်ပြောချက်နော်ဒီကာလကိုအကြောင်းပြုပြီးတော့လည်းဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုမဟောနာဂတ်ကာလနဲ့ပတ်သက်ပြီးတော့လည်းဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုသူမဟောဘူးတဲ့မြတ်စွာဘုရားခုလောလောဆယ်ထိုင်နေတဲ့သိရှိမှထိုင်နေတဲ့နာမှာဒီနားမှာထိုင်နေတဲ့သင်ကိုဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုဟောပဲအဲ့ဒါသင်ကိုငါမင်းနေတဲ့သင်ချိုက်တို့သဘောကျတယ်ဖြေပါတဲ့မြတ်စွာဘုရားဟောဒီဥရဝေလာကပ္ပမိဂုံးမှာတစုံတယောက်ဒုက္ခရောက်လို့တစုံတယောက်ဆင်းရဲလို့အကြီးအကျယ်ဆင်းရဲလို့သင်ဒုက္ခရောက်เสียဖြစ်နိုင်တဲ့တစုံတယောက်သောပုဂ္ဂိုလ်ဒီဥရဝေလာကပ္ပမှာရှိသလားတဲ့အဲ့လိုမေးတဲ့အခါကျတော့ဇာတကြီးကရှိပါတယ်ခင်ဗျာတဲ့တစုံတယောက်ဒုက္ခရောက်လို့ဘုရားတပည့်တော်ဒုက္ခရောက်သွားနိုင်တဲ့အဲဒီလိုတစုံတယောက်ဒီအများကြီးရှိတယ်တဲ့ဒီဥရဝေလာကပ္ပထဲမှာဒါဖြစ်ရင်တစုံတယောက်ဒုက္ခရောက်လို့တင့်မှာဒုက္ခရောက်เสียမရှိတဲ့အဲဒီလိုတစုံတယောက်ပေါ်ရှိသလားတဲ့အဲ့လိုလူတွေလည်းရှိတယ်တဲ့သူတို့ဘလောက်ပဲဒုက္ခရောက်ရောက်ဒီလိုဘာမှစိတ်ဆင်းရဲရမလို့တဲ့ဒုက္ခရောက်เสียမလို့တဲ့နော်အဲ့လိုလူမျိုးတွေလည်းအများကြီးရှိပါတယ်တဲ့ဥရဝေလာကပ္ပမှာအဲ့လိုဆိုရင်ဒါကြီးတင့်ကုန်မှာမေးပါဦးပဲဒီကြုံတယောက်ဒုက္ခရောက်ရင်တော့သင်ဆင်းရဲရတယ်ဒီကြုံတယောက်ဒုက္ခရောက်ရင်တော့သင်မဆင်းရဲရဘူးဟုတ်လားအဲ့ဒီလိုဖြစ်တာအကြောင်းတရားကဘာလဲဟိုသူ့ကိုပဲပြန်နေတာနော်တစုံတယောက်ဒုက္ခရောက်ရင်တော့သူဆင်းရဲရတယ်ဒီတစုံတယောက်ဒုက္ခရောက်ရင်တော့သူမဆင်းရဲရဒီလိုဘာကြောင့်ဖြစ်ရတာလို့တဲ့အဲ့လိုမေးတဲ့အခါကျတော့ဒကာကြီးကစဉ်းစားပြီးဖြေတယ်မြတ်စွာဘုရားတဲ့ဒီဥရဝေလာကပ္ပထဲမှာတချို့အပေါ်မှာပြီးတော့တန်ရုံးနေရှိတယ်ခင်မင်မှုရှိတယ်ရင်းနှီးမှုမြန်နှုန်းမှုရှိတယ်အဲ့ဒီလိုလူတွေဒုက္ခရောက်မယ်ဆင်းရဲမယ်ဆိုရင်တော့တပည့်တော်ဒုက္ခရောက်နိုင်တယ်ဟုတ်လားဒါပေမဲ့တချို့လူတွေကြတော့တပည့်တော်တန်ရုံးနေရှိတာချစ်ခင်တာနဲ့လို့တာဘာမှမရှိဘူးတချို့ဆိုရင်ရှိမှတော့မှမသိဘူးပေါ့အဲ့လိုလူတွေဒုက္ခရောက်မယ်ဆိုရင်တော့တပည့်တော်ကဘာမှဒုက္ခရောက်စရာအကြောင်းမရှိဘူးတဲ့ဟောသူအဲ့လိုဖြစ်ရင်နော်ဒါပိဋကမောင်တော်တို့ရိုးရိုးလေးပါဟုတ်လားဒါကြောင့်တရားဓမ္မတို့ဦးဇင်းတို့မှလည်းပဲနောက်တစုံတယောက်ဒုက္ခရောက်လို့ကိုယ်မှာဒုက္ခရောက်เสียအကြောင်းရှိတယ်အဲ့လိုတစုံတယောက်တွေအများကြီးရှိတယ်တစုံတယောက်ဒုက္ခရောက်တော့ကိုယ်မှာဒုက္ခရောက်သွားတဲ့အကြောင်းမရှိတယ်အဲ့လိုတစုံတယောက်တွေလည်းအများကြီးရှိတယ်ဟုတ်လားဘာကြောင့်ကိုယ်မှာဒုက္ခဖြစ်လာလဲဘာကြောင့်ကိုယ်မှာဒုက္ခမဖြစ်တာလဲဟောအဖြေကဘယ်လိုပေါ်သွားဆိုချစ်ခင်တဲ့မျက်နှာမှုဆိုတာအဖြေကပေါ်သွားတယ်ချစ်ခင်တဲ့မျက်နှာမှုရှိတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာဒါတို့ဒုက္ခရင်ကိုဒုက္ခရောက်
ချစ်ခင်မျက်နှာနှစ်သက်မှုမရှိတဲ့ပုဂ္ဂိုလ်ရဲ့ပုံမှာသူတို့ဒုက္ခရောက်ရင်ကိုယ်ဒုက္ခရောက်တဲ့အကြောင်းမရှိအဲ့တော့မြတ်စွာဘုရားကဘာပြောလို့ဆိုတခါကြီးအဲ့လိုဆိုရင်ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းနဲ့ပတ်သက်ပြီးတော့အဲ့ဒီအကြောင်းတရားကိုသင်ကိုယ်တိုင်ပဲဖြည့်ပြီးပြီတဲ့မြတ်စွာဘုရားဒေသနာရမှာဘလို့ကျွမ်းကျင်တယ်လဲဆိုတာစဉ်းစားတော့ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းကိုပါတယ်တော့သင်ကိုယ်တိုင်ပဲဖြည့်ပြီးပြီတဲ့ဒါကြောင့်မို့လို့အတိတ်ကာလတုန်းကဖြစ်ခဲ့တဲ့များတော့ဒုက္ခတွေကဒီဖြစ်ခင်ဖြစ်တဲ့မျက်နှာမှုကြောင့်ဖြစ်တယ်လို့သင်မှတ်ရတယ်နောက်အနာဂတ်မှာဖြစ်တဲ့များတော့ဆင်းရဲဒုက္ခတွေကလည်းပဲဒီဖြစ်ခင်ဖြစ်တဲ့မျက်နှာမှုကြောင့်ဖြစ်တယ်လို့သင်မှတ်ရတယ်ခုလုံးလုံးစေဖြစ်နေတဲ့ဆင်းရဲဒုက္ခတွေကလည်းဖြစ်ခင်မျက်နှာဖြစ်တဲ့မှုကြောင့်ဖြစ်တာလို့သင်အမှန်တိုင်းသိရတယ်တဲ့အဲ့လိုမျိုးမြတ်စွာဘုရားကအမိန့်ရှိတော့တရားကြီးကတကယ်ကိုတအံတော်နဲ့သူသဘောကျသွားတယ်ဝမ်းမြောက်ဝမ်းသာနဲ့ဘာပြောလို့ဆိုတော့မြတ်စွာဘုရားတဲ့ချစ်ခင်တဲ့မျက်နှာမှုကြောင့်ဆင်းရဲဒုက္ခဖြစ်ရတယ်ချစ်ခင်တဲ့မျက်နှာမှုမရှိလို့ဆင်းရဲဒုက္ခချုပ်ရတယ်ဆိုတဲ့စကားဟာအလုံးမကောင်းမှုမှန်ကန်တဲ့စကားပါတဲ့ဘာဖြစ်လို့လဲဆိုတော့တတိတော်မှာအလွန်ချစ်ရတဲ့စိရဝါတိဆိုတဲ့ငယ်လေးတစ်ယောက်ရှိတယ်သူ့ရဲ့သားလည်းဖြစ်ချင်းဖြစ်မယ်မြေးလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်အဲ့ဒီစိရဝါတိကမြို့ပြင်ဘက်မှာနေရများတယ်အဲ့တော့မနေ့လင်းလာပြီဆိုလို့ရှိရင်ဒီစိရဝါတိနေမကောင်းရလားချင်းချင်းသာသာမှရှိရလားဆိုပြီးတော့သူ့ရဲ့အခန်းစီတရားကိုသိရအောင်သူအမြဲတမ်းလွှတ်ရတယ်တဲ့ဟုတ်လားအဲ့ဒီအခန်းစီတရားကိုလွှတ်လိုက်တယ်အဲ့ဒီလူပြန်မလာမချင်းတတိတော်မှာစိတ်မချလက်မချဖြစ်ပြီးတော့စိုးရိမ်နေရတယ်ပူပန်နေရတယ်ဒါကြောင့်မို့လို့ချစ်ခင်တဲ့မျက်နှာချင်းကြောင့်စိုးရိမ်မှုဆင်းရဲမှုတွေဖြစ်ရတယ်ဆိုတာအလုံးမမှန်ကန်တယ်ဆိုတာကိုသူ့ရဲ့လက်တွေ့လေးကိုပြောပြီးတော့သူကထောက်ခံနေတယ်ဟုတ်လားဒါကြောင့်ပိဋကဘောတော်တော်ကထိုင်ရမထသိနိုင်တယ်လို့မြတ်စွာဘုရားပြောတာလေဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းဟုတ်တယ်မဟုတ်လားဘာကြောင့်ဆင်းရဲတွေဖြစ်နေတာချစ်ခင်ဖြစ်တဲ့မျက်နှာမှုနော်တရားကိုကောင်းရင်လောဘဟုတ်လားလောဘဆိုတာသူ့ရဲ့ကိစ္စလို့လည်းအမြင်ရတယ်မဟုတ်လားဖြစ်တဲ့များတော့ဒုက္ခတွေကဒီလောဘကြောင့်ဖြစ်နေတာပဲလေဟုတ်လားဒါကြောင့်ပိဋကဘောတော်တော်တို့ချစ်ချင်းဆိုတဲ့တရားတွေတော့ဆိုရင်မှုပူလောင်မှုဟုတ်လားဘေးအန္တရာယ်အမျိုးမျိုးကိုဒါဖန်တီးတယ်ဆိုတာမထင်ရှားဘူးလားထင်ရှားတယ်ဒီဒါချစ်ချင်းကြောင့်ဖြစ်လာတဲ့နောက်ဆက်တွဲအကျိုးရလဒ်တွေပေါ့ဆိုတော့ပြောရတာတော့ပိဋကမစ္စရိယကိုပြောတယ်နော်ခုဒါကဒီနေ့တုတ်တန်လေးတွေမှာပြောထားတာလေးတွေကိုအရင်တို့ထည့်သွင်းပြီးတော့ပြောတာပေါ့အဲ့တော့မုန်းကြီးကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခကတော့ဘယ်လိုလဲသူကပို့လို့တော့ကြောက်စရာတော့ဒီမုန်းကြီးမှုကိုအခြေခံပြီးတော့လောကကြီးမှာရဲစက်မှုတွေကောက်ကျစ်မှုတွေမကြားမမနာတာအင်မတန်ကြီးမားတဲ့ဒုက္ခတွေကိုဖန်တီးနေကြတာလည်းမရှိဘူးလားရှိတယ်နော်ဒီမုန်းတီးမှုကိုအခြေခံပြီးတော့အချင်းချင်းဒုက္ခပေးရတာမုန်းတီးနေတဲ့ကာယကံရှင်ကိုယ်တိုင်လည်းဆင်းရဲတယ်လို့အမုန်းတီးခံရတဲ့ပုဂ္ဂိုလ်မှလည်းဆင်းရဲအောင်လုပ်ကြတဲ့အတွက်ကြောင့်ဒုက္ခရောက်ကြရတယ်ဒီနေရာမှာမုန်းတယ်ဆိုတဲ့တရားမုန်းတဲ့ပုဂ္ဂိုလ်မှလည်းမတတ်တာမုန်းခံရတဲ့ပုဂ္ဂိုလ်မှလည်းအခါတရံမှာမတတ်တာဘူးသူကဒုက္ခပေးမယ်ဆိုရင်ဒါဒုက္ခရောက်နေတာပေါ့ဟုတ်တယ်မဟုတ်လားဒီမုန်းနေတဲ့ပုဂ္ဂိုလ်ရဲ့ကာယကံရှင်ကိုယ်တိုင်မှာတော့နော်နောင်တရစရာအလုပ်တွေနောင်တရစရာအပြောတွေဒီလိုအလုပ်တွေအပြောတွေကိုလုံမိပြောမိပြီးတော့တစ်ချိန်မှာအကြီးအကျယ်နောင်တနဲ့ပူပန်ရတဲ့ဆင်းရဲရတဲ့ဒါကြောင့်ပိဋကပေါင်းတော်လုံးတစုံတစ်ယောက်ပေါ်မှာမုန်းမိဆိုလို့ရှိရင်အဲ့ဒါနောင်တရစရာတွေဖြစ်တဲ့တယ်ဆိုတာကိုသတိထားရမယ်သူ့ပေါ်မှာကိုကအကောင်းတာနဲ့မတင်တော်တာတွေကိုလုံမိနဲ့ပြောမိနေဆိုရင်ကိုလွတ်ထားတဲ့ကိုယ်ကာယကကိုပြောထားတဲ့ကိုယ်ဝစီကဘယ်ပေါ်မှာသွားမှာမဟုတ်ဘူးနော်ကိုယ်ကာယကကိုယ်ထံပြန်ပဲ့တင်အတန်နဲ့မလွဲတစ်ထက်သေးတဲ့ဟုတ်လားကိုယ်ဝစီကကိုယ်ထံပြန်ပဲ့တင်အတန်နဲ့မလွဲတစ်ထက်သေးဒါကြောင့်မုန်းရင်းဒီကာယကံရှင်ကိုနောင်တတရားတွေနဲ့အကြီးအကျယ်ပူပန်ရစေတဲ့အဲ့ဒီမုန်းတာတွေကိုအကောင့်ထဲပေါ်ကြမယ်ဆိုရင်တော့မုန်းခံရတဲ့တတ္တဝါတွေမှာလည်းအကြီးအကျယ်ရှင်းရနိုင်တယ်ဟုတ်လားဒါကြောင့်ပိဋကပေါင်းလို့မုန်းရင်းဆိုတာလည်းပဲကျောင်းမဖွင့်ရကောင်းတယ်နော်တချို့တကယ်မုန်းပြီဆိုတော့ဒီတဘောကလည်းမကဘဲနဲ့တာရယာဆက်ဆက်ဒုက္ခပေးရတာဆင်းရဲစေရတာလည်းမရှိဘူးလားရှိနော်တမင်မွေးရင်ကြာစားရင်ဇလန်းလေးပြောရမယ်ဆိုတော့ကောင်းမှာပေါ့ဟုတ်လားတိုးတော်လည်းဒါတွေကလူတိုင်းသိနေတာဆိုတော့ကိုယ့်အကိုစဉ်းစားရှင်းရှင်းပြီးတော့ကြည့်ရင်လည်းမသိနိုင်ဘူးလားသိနိုင်ဒါကြောင့်ပိဋကပေါင်းတော်လို့အမုန်းတရားတွေဆိုတာလည်းပဲတကယ်မှပူပန်နေခါသေးတယ်ဆိုတာထင်ရှားပါတယ်ဒါကြောင့်ချစ်ချင်းဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားဆိုတော့ပြောရပြီဟုတ်လားချစ်ချင်းဆိုတာအလိုဆန္ဒကြောင့်ဖြစ်တယ်ချစ်ချင်းမုန်းရင်းကြောင့်လည်းဖြစ်တယ်ဟုတ်လားခုပြောလိုက်တာကဘာလို့ချစ်ချင်းကြောင့်ဖြစ်လာတဲ့အကျိုးရလဒ်ချစ်ချင်းမုန်းရင်းရဲ့အကျိုးတရားပေါ့ချစ်ချင်းမုန်းရင်းရဲ့အကျိုးတရားကိုဦးဇင်းတို့တက္ကပညာတုတ်တန်ရဘယ်လိုပြောရလို့
အိတ်တာမရှိရကိုဖြစ်စေတယ်ချစ်ချင်းမုန်းခြင်းဒီဘာကိုဖြစ်စေတယ်အိတ်တာမရှိရကိုဖြစ်စေတယ်အိတ်တာမရှိရသည်ဘေးတွေရန်တွေအန္တရာယ်တွေကိုဖန်တီးလိုက်တယ်ဟုတ်ရဲ့လားဒီနောက်တစ်ချက်ကဘာပြောလို့ချစ်ချင်းဒီစိုးရိမ်ရင်ပူလောင်ခြင်းကြောက်ကြခြင်းတွေကိုဖြစ်စေလိမ့်မယ်ဆင်းရဲဒုက္ခများစွာကိုဖန်တီးမယ်မုန်းခြင်းတွေလည်းပဲပူလောင်မှုတွေဆင်းရဲမှုတွေခါးသိမ်းမှုတွေကိုအများကြီးဖန်တီးနိုင်တယ်ချစ်ချင်းမုန်းခြင်းရဲ့အကျိုးတရားတွေကိုနော်ဒါကမှလို့ဦးဇင်းတို့ပြောရဆိုရင်ပုံနိုင်ပေါ်ရမရှိဘူးဒါနဲ့ဦးဇင်းကဘာဆက်ပြီးတော့ပြောရင်လို့ချစ်ချင်းမုန်းခြင်းကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေကိုအခြေအုံမပြောတာတော့ဆိုတော့ဒီလောက်ဆိုးတဲ့ချစ်ချင်းမုန်းခြင်းကိုဘယ်လိုပေးရှားမလဲဆိုတဲ့ဒီလမ်းပိုင်းလေးကိုပြောခြင်းနေသေးလို့ဟုတ်လားချစ်ချင်းမုန်းခြင်းရဲ့အကြောင်းအကျိုးသဘောကိုဒီလောက်နဲ့ဦးဇင်းတို့ကရှင်းလိုက်တာပေါ့ဟုတ်လားဒီဘာဆက်ပြောမလို့ချစ်ချင်းမုန်းခြင်းကိုဖေးနိုင်အောင်ဘယ်လိုကြိုးစားမလဲဒီနေရာချင်းချစ်ချင်းမုန်းခြင်းကလွတ်မြောက်အောင်ဘယ်လိုအထောက်ကြမလဲဒါလေးဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ချစ်ချင်းမုန်းခြင်းကလွတ်မြောက်ခြင်းလဲဆိုရင်ချစ်ချင်းမုန်းခြင်းရဲ့အကြောင်းတရားကိုဖေးရှားလိုက်ဖို့ပါပဲချစ်ချင်းမုန်းခြင်းရဲ့အကြောင်းတရားကိုစောစောကတက္ကပညာသုတ်တန်ရပြတဲ့တို့ဘလို့မှတ်ခဲ့ရဘလို့စန္ဒလို့မှတ်ခဲ့ရတယ်နော်ဘလို့စန္ဒပြည့်ရင်ရှင်းတယ်ဘလို့စန္ဒမပြည့်ရင်ဟုတ်ပဲအဲ့လိုဆိုရင်ချစ်ချင်းမုန်းခြင်းမရှိခြင်းဘူးဆိုရင်ဒီအလိုဆန္ဒဆိုတဲ့လောဘကိုဖယ်နိုင်မယ်ဆိုလို့ရှိရင်ချစ်ချင်းမုန်းခြင်းပြတ်တော့မှာဟုတ်တယ်ဟုတ်လားအဲ့တော့ဒီလောဘတရားတရားခံဖြစ်နေပြီနော်ဒုတိယခံဖြစ်နေပြီချစ်ချင်းမုန်းခြင်းရဲ့အဓိကလက်တွေဖြစ်နေပြီဟုတ်လားဒီဒါကြောင့်ပြတ်တော့ဒါကတော့အတူချုပ်ပြီးတော့ဖြစ်လိုက်တဲ့ချစ်ချင်းမုန်းခြင်းကလွတ်မြောက်အောင်ကြိုးစားအထောက်နည်းပေါ့နော်အဲ့တော့ဒီလိုဒီနေရာမှာနည်းနည်းလေးတော့အကျေပြောခြင်းပါလေနောက်ချစ်ချင်းကိုဘယ်လိုဖေးရှားမလဲမုန်းခြင်းကိုဘယ်လိုဖေးရှားမလဲလို့သူ့ကိုကြတော့နှစ်ပိုင်းလောက်အသေးလေးပြောကြည့်ဟုတ်လားဒီနေရာမှာချစ်ခြင်းဆိုတာကတရားကိုကောင်းရင်လောဘလို့ပြောခဲ့ပြီနော်ဆွေလန်းမှုနှစ်သက်မှုမြင်လို့မှုဒီလိုတရားတွေကိုဒါချစ်ခြင်းလို့ခေါ်တာဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့အဲ့ဒီသုတ်တန်ဆိုပြီးတော့ဣတိယပါဠိတော်မှာမြတ်စွာဘုရားဟောတဲ့သုတ်တန်တစ်ခုရှိတယ်အဲ့ဒီသုတ်တန်ထဲမှာမြတ်စွာဘုရားဟောထားတဲ့ဒေသနာလေးတစ်ခုပေးထားတဲ့နေလန်းလေးတစ်ခုပေါ့ဘာပြောထားလဲဆိုတော့ဒီနိဗ္ဗာန်ပင်ဒီအရာကတိနေဆံအတုပတင်ဤနောတဲ့နော်ဇာခဆိုတဲ့စွန့်မဲ့မှုမိတော့မိတယ်ကိုငြိမ့်သက်ဖို့အတွက်အတုပဘာဝနာကြီးဟူသောရေကိုအသုံးပြုရမယ်တဲ့ဒီနည်းလမ်းလေးရှိရင်နော်ဇာခဆိုတဲ့စွန့်မဲ့မှုဒီနေရာပြန်လောဘဆိုတဲ့ဒီချစ်ချင်းတရားတွေကိုဒီမိတော့ကိုငြိမ့်သက်ခြင်းလေဆိုလို့ရှိရင်အတုပဘာဝနာကိုဝါများရတယ်အတုပဘာဝနာဆိုတာဘာပြောတာလဲမိမိခန္ဓာရဲ့သဘောသူ့ဘာခန္ဓာရဲ့သဘောကိုအမှန်တိုင်းသိအောင်ကြိုးစားတာဒီနေရာမှာခန္ဓာဆိုတဲ့နေရာမှာခန္ဓာက၅ပါးရှိတယ်လို့ပြောတဲ့မှတ်ထားတယ်နော်ခန္ဓာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုဘယ်လိုနားလည်ထားတော့ခန္ဓာဆိုတာအပေါင်းအစုအဝေးအဖွဲ့အစည်းဒါခန္ဓာရဲ့အဓိပ္ပာယ်နော်ရုပ်ကလလေးတွေရဲ့စုကြည့်ထားတာပေါင်းစုထားတာကိုဒါယူဘက်ခန္ဓာလို့ပြောမယ်ပေါ့နော်စိတ်ပညာအရာခေပညာအရာပြောမယ်ဆိုရင်တော့ဒီဆေးလေးရဲ့အစုအဝေးကိုဒါယူဘက်ခန္ဓာပေါ့ဟုတ်လားရုပ်ပိုင်းဆိုင်ရာအပေါင်းအစုကိုတစ်ခုနောက်နာမ်ပိုင်းဆိုင်ရာအပေါင်းအစုတွေကကျတော့၄မျိုးခွဲပြီးတော့ပြထားတယ်ဝေဒနာခန္ဓာဆိုတဲ့ခံစားမှုအစုအဝေးသင်္ညေခန္ဓာဆိုတဲ့မှတ်သားမှုအစုအဝေးသင်္ခါရခန္ဓာဆိုတဲ့ပြုလို့ရှိဆိုမှုစေတနာကောင်းဆောင်တဲ့စေတသိက်တရားတွေပေါ့ဒါသင်္ခါရအစုအဝေးဟုတ်လားပြီးတော့ကတော့ဝိညာဉ်နဲ့ခန္ဓာဆိုတဲ့သိမှုအစုအဝေးဆိုပြီးတော့နာမ်ခန္ဓာကျတော့၄မျိုးခွဲပြီးတော့ပြတယ်သူကသိဖို့အင်မတန်ခက်ခဲတဲ့နေတယ်ပေါ့ဟုတ်လားဒီနေရာမှာဦးဇင်းတို့အတုပဘာဝနာကိုပွားများရမယ်မိမိရဲ့ခန္ဓာကိုအမှန်တိုင်းသိအောင်ကြိုးစားရမယ်ဆိုတာကဒီယူဘခန္ဓာနဲ့ပတ်သက်ပြီးတော့အမှန်တိုင်းသိအောင်ကြိုးစားရမယ်လို့အဓိကဆိုလိုတာနော်ဝေယနာတို့သင်ညာတို့သင်္ခါရတို့ဝိညာဉ်တို့ဆိုတဲ့နံတရားတွေဆိုတာပဂတိမျက်စိနဲ့မြင်လို့ရတဲ့အရာတွေလည်းမဟုတ်ဘူးနံတရားတွေပေါ့သူတို့ကပို့ပြီးတော့လုံးညံ့တဲ့သိမ်မွေ့တွေနဲ့နဲတယ်ပေါ့ဒီယူဘခန္ဓာကတော့ပဂတိမျက်စိနဲ့ကိုမြင်နေတာပဲလေဟုတ်တယ်မဟုတ်လားပဂတိမျက်စိနဲ့မြင်နေတာနော်ဒီစပယ်အစမကျင်ရဲ့အစုံသုံးတဲ့ကုသတာနောက်ပြီးတော့ဒီစပယ်အစခြေဘဝအစုံဒီကိုယ်တော်ကြီးဟာမြင်နေတာပဲဟုတ်လားအဲ့တော့အတုပဘာဝနာကိုပွားများနေဆိုတာဒီခန္ဓာရဲ့မတင့်တယ်တဲ့သဘောတရားကိုအမှန်တန်သိအောင်ကြိုးစားတာလုပ်ကျင်ပြီးတော့စဉ်းစားတာမဟုတ်ဘူးစိတ်ကူးရင်ပြီးတော့တွေးနေတာမဟုတ်ဒီခန္ဓာဟာတကယ်မတင့်တယ်တဲ့သဘောဖြစ်လို့မို့တကယ်မတင့်တယ်တာကိုအမှန်တန်သိအောင်ကြိုးစားတာအဲ့ဒါအတုပဘာဝနာပေါ့နော်အဲ့ဒါကိုကြိုးစားလို့ရှိရင်ဇာကဆိုရင်မြင်နိုင်တယ်
ချစ်ချင်းဆိုတဲ့တရားကိုဖေရှားနိုင်တယ်ပေါ့ဟုတ်လားဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဓမ္မပဒပါဠိတော်မှာနော်မြတ်စွာဘုရားဟောထားတဲ့အဘေယမင်းသားကိုဟောထားတဲ့ဂါထာလေးတစ်ခုရှိတယ်အဘေယမင်းသားဆိုတာကဗိမိတာကမင်းကြီးရဲ့သားတခါမှသူကစစ်ပွဲတွေကိုအနိုင်တိုက်နေလို့ဘင်းကြီးကသဘောကျပြီးတော့သူ့ကိုထိနှန်းစည်းစိမ်ပေးတယ်လို့ဆိုတယ်တည်ငါတော့ဟုတ်လားအဲ့လိုပေးတဲ့အထဲမှာအလွန်ချုံမောလှပတဲ့ကာကြီးတေမာလေးတယောက်လည်းပါတယ်လို့ဆိုတယ်အဲ့ဒီကာကြီးတေမာလေးကဒီ9ရက်အတွင်းမှာပဲသူ့ကိုကပြသုံးတော်ခံဖြောပြင်းရင်းနဲ့သုတိရဆုံးသွားတယ်အဲ့ဒီမှာဒီအဘေယမင်းသားကအကြီးအကျယ်ဒီကာကြီးတေမာလေးပုံမှာဖြစ်နေတဲ့ချစ်ခင်မြတ်နိုးမှုကြောင့်တော့ဆိုရင်ပူလောင်ခြင်းအကြီးအကျယ်သူ့မှာနှိမ့်ဆက်တာခံရတယ်ပေါ့အဲ့ဒါနဲ့သူကမြတ်စွာဘုရားကြီးကိုရောက်သွားတာရောက်တော့မြတ်စွာဘုရားကအဲ့ဒီအကြောင်းအရာကိုသိတဲ့အတွက်ကြောင့်ဂါထာလေးတစ်ခုဟောရတယ်အဲ့ဒီဂါထာလေးကဘုရားစီထဲမှာအလုံးမှသဘောကျတယ်ပြီးတဲ့လို့လည်းသဘောကျမယ်လို့ထင်ပါတယ်ဂါထာဆိုတာကတူတူလေးတွေပါဠိကြပြလေးတွေပေါ့တူတူလေးနဲ့ထိရောက်အောင်အဓိပ္ပာယ်ကိုအကျဉ်းကြီးပြောတာပါနှုတ်တဲ့အာရုံဆောင်တာလို့ဆိုရင်အလုံးကျိုးရှိနိုင်တယ်ပေါ့ဘာဟောတာလဲဆိုတော့ဧထပတ္တိမလောကစိတ်တရာဇရတုပမယထပါဠိဝိတိတံတိနတ္တိတေမောဝိဇာနတံလေးပါးတာလည်းမများဘူး၄ပါးထင်နော်ဧထပတ္တိမလောကစိတ်တရာဇရတုပမယထပါဠိဝိတိတံတိနတ္တိတေမောဝိဇာနတံဒီဘက်ကဘာပြောလို့ဆိုတော့ဧထလာကြကုန်လောတဲ့ဟောမြတ်စွာဘုရားခေါ်လိုက်တာနော်ဧထလာကြကုန်လောတဲ့ရာဇရတုပမမင်းစည်းတဲ့ယထာကဲ့သို့စိတ်တန်စမ်းကြယ်လေမင်းစည်းတဲ့ယထာကြီးကိုအလွန်စမ်းကြယ်လေဣမံလောကဤခန္ဓာကိုယ်ဒီဟူသောလောကကိုပတ္တထကြည့်ကြကုန်လောတဲ့ပထမနှစ်ပိုက်လေးကဒါပြောတယ်နော်လာကြကုန်လောမင်းစည်းတဲ့ယထာကြီးကိုအလွန်တရာမှစမ်းကြယ်လေဒီခန္ဓာကိုယ်ဒီဟူသောလောကကြီးကိုကြည့်ကြကုန်လောတဲ့လောကကြီးကိုပြောလို့ဒီဩဝါဒလောကကြီးနေတိုင်းကလောကကြီးကိုမျက်စိနဲ့မြင်လို့ဖြစ်မှာမဟုတ်ဘူးနော်လောကဆိုတာဒီခန္ဓာကိုယ်ဒီပင်နဲ့လောကသူဒီပင်နဲ့လောကတစ်ခုကိုယ်ဒီပင်နဲ့လောကတစ်ခုဟုတ်လားဒါဣမံလောကဒီလောကကိုပတ္တထကြည့်ကြဆိုတာဒီလောကဆိုတာဘာကိုပြောတာလဲဒီခန္ဓာကိုယ်ကြီးကိုပြောတာအဲ့ဒါမြတ်စွာဘုရားပြောပုံလေးနော်လာကြပုံတော့မင်းစည်းတဲ့ယထာတစည်းလို့အလုံးတရားမှစမ်းကြည့်တဲ့ဒီခန္ဓာကိုယ်ကြီးဟူသောလောကကိုကြည့်ကြပုံတော့တဲ့မင်းစည်းတဲ့ယထာဆိုတာအဲ့ဒီခေတ်ကတော့မြတ်စွာဘုရားခေတ်ကတော့ဒါအစမ်းကျေဆုံးပစ္စည်းဖြစ်မှာပေါ့နမြင်တာမြင်2ကောင်က4ကောင်က6ကောင်ကတချို့ယထာတွေဆိုအလွန်တရာဆန်းဆန်းကြည်ကြည်လောက်တာပေါ့တကယ်တော့ဒီခန္ဓာကိုယ်ဟာအဲ့ဒီယထာတစ်စင်းနဲ့အလွန်တူရဲ့ပေါ့မြင်ကဆိုတဲ့ယထာကလိမ့်ပြီးတော့ပြင်းနေပေါ့အဲ့လိုပဲဦးဇင်းတို့နန္တရားတွေရဲ့ရှိဆုံးမှုကြောင့်ဒီရုပ်ခန္ဓာကိုယ်ကြီးဟာလှုပ်ရှားနေရတယ်ဒါအချင်းချင်းလေးဥပမာဥမေယဟကြည့်တာပါခုဦးဇင်းတို့ခေတ်အနေနဲ့ဥပမာပေးမယ်ဆိုရင်ဒီခန္ဓာကိုယ်ဟာအလွန်စမ်းကြည်စွာတိဆောက်တာလေကားတစ်စင်းနဲ့တူမယ်လို့လည်းပဲဆိုနိုင်ပါတယ်ဟုတ်တယ်မဟုတ်လားဒါပေမဲ့ကားထဲမှာတော့ခံစားတတ်တဲ့တိတတ်တဲ့ဒီလိုနန္တရားတွေတော့မပါဘူးပေါ့သို့တော်လည်းပဲဒါကတော့ပြင်လို့ခန္ဓာကိုယ်ကြီးဟာအဲ့ဒီလိုရှင်တစည်းနဲ့တူတယ်ဆိုတာတော့မြတ်စွာဘုရားကအထက်ထက်ကဥမာပေးထားတာတော့အမှန်ပဲဟုတ်လားခန္ဓာကိုယ်ကြီးဟာစမ်းကြယ်တဲ့ရှင်တစည်းနဲ့တူတယ်အဲ့ဒီခန္ဓာကိုယ်ကြီးကိုဘာလို့အောင်လို့ကြည့်ရမယ်အဲ့လိုကြည့်နိုင်လို့ခန္ဓာကိုယ်ရဲ့သဘာဝကိုအမှန်တည်းသိအောင်ကြည့်နိုင်လို့တကယ်လို့များအမှန်တည်းသိရတယ်ဆိုရင်တော့နတ္ထိတံကောဝိဇာနတံဝိဇာနတံခန္ဓာရဲ့သဘောကိုအမှန်တည်းသိကြတဲ့မြင်ရတဲ့ပုဂ္ဂိုလ်တွေကသင်္ဘောကပ်မိခြင်းဒီနတ္ထိမရှိဘူးဟောရှိခင်ခြင်းကိုဒီနေရာမှာကပ်မိခြင်းလို့အဓိပ္ပာယ်ကောက်လို့ရတယ်နော်အေးခန္ဓာရဲ့သဘောကိုအမှန်တည်းသိတဲ့ပုဂ္ဂိုလ်မှာကပ်မိခြင်းဆိုတာမရှိဘူးယထာဘာလိဝိပိတံတိဟောခန္ဓာရဲ့သဘောကိုအမှန်တိုင်းမသိကြတဲ့မမြင်ရတဲ့ပုဂ္ဂိုလ်တွေကတော့ဝိတိတံတိဒီဒုက္ခတွေထဲမှာနစ်မွန်းသွားလိမ့်မယ်ပြောဖို့မနေတော့ဒီတိုင်းမှများလာကြကုန်တော့မင်းစည်းတဲ့ယထာတစည်းကိုအလွန်စမ်းကြည့်တဲ့ဒီခန္ဓာကိုယ်ကြီးဟူသောလောကကြီးကိုကြည့်ရလို့တော့ဒီခန္ဓာကိုယ်ကြီးဟူသောလောကကိုကြည့်လို့သိမယ်ဆိုရင်တဏှိခြင်းဆိုတာမရှိဘူးတကယ်လို့မကြည့်လို့မသိရဘူးဆိုရင်တော့ဒီပုဂ္ဂိုလ်ဟာနစ်မွန်းသွားလိမ့်မယ်ဒါပြောတာဒါကြောင့်ပြိတ္တဘောတော်တို့ဒုက္ခတွင်ထဲမှာနစ်မွန်းမနေခြင်းလို့ဆိုရင်နော်ဒုက္ခတွေနဲ့မကန့်ညှိခြင်းလို့ဆိုလို့ရှိရင်ကိုယ်ခန္ဓာတည်းဟူသောဒီလောကကိုအမှန်တည်းသိအောင်ကြိုးစားရမယ်ဟုတ်လားအမှန်တည်းသိအောင်ကြိုးစားမယ်ဆိုလို့ရှိရင်ဆိုရပါစို့ဦးဇင်းတို့အခုအတုပဘာဝနာဆိုတာနဲ့ပတ်သက်ပြီးတော့ပြောတော့နာမ်ပိုင်းဆိုင်ရာတွေကိုအသာလေးခဏလောက်ထားလိုက်
ရုပ်ပိုင်းဆိုင်ရာသိတာတဲ့မြင်လာတဲ့သိလွယ်တဲ့မြင်လွယ်တဲ့ဒီယူပခန္ဓာနဲ့ပတ်သက်ပြီးတော့နည်းနည်းလေးတော့အမှန်တိုင်းသိအောင်ကြည့်ကြည့်ပါလားစိတ်ထဲမှာဘယ်လိုတွေအမြင်တွေအတွေးတွေပြောင်းလဲသွားနိုင်မလဲဆိုတာလေဆိုရပါစို့ဒီခန္ဓာကိုယ်ကြီးကိုအခုဒီတိုင်းကြည့်လိုက်နောက်အဝတ်ဝတ်ပေးထားတဲ့အမျိုးမျိုးအကြောင်းတင်ထားတာရှိနေပေါ့ဒီတိုင်းကြည့်နေဆိုရင်ဒုက္ခနာမှာအရှိတိုင်းမြင်ရတာဗာမြင်ရမှာဆိုတော့ဇံပင်ရဲ့ဝိညာဉ်တွေရဲ့ခြေလေးလက်သေးတွေရဲ့ပွားတွေရဲ့အရှိဒီငါမျိုးမြင်ရဒါကဒီတိုင်းကိုမြင်နေရတဲ့ကိစ္စဒါကိုတစားပင်စကားလို့ခေါ်တယ်အရေးလေး၅ခုမြောက်ကုဋ္ဌာန်ကဇံပင်ဝိညာဉ်ခြေလေးလက်သေးသွားအရှိဒါကဒီတိုင်းမြင်တာဒါတွေနဲ့ဖုံးတာပေါ့ဟုတ်လားအဲ့လိုဆိုရင်ရှစ်ဆက်ပြီးတော့ကြည့်ကြည့်ပါဦးမသိနိုင်ဘူးလားဆိုသိနိုင်ပါတယ်ဘာမှမသိနိုင်ရအကြောင်းမရှိဆိုရပါစို့စိတ်ကိုယ်ကလေးနဲ့ဒီအရေးလူအရေးပါကိုခွာပြီးတော့ကြည့်ကြည့်ပါဒီအရေးလူအရေးပါရဲ့အောက်မှာဘာတွေရှိတယ်လဲသိနိုင်ရင်းနဲ့အသားကြီးကြီးရှိနေမို့ဒါသိကူးရင်နေတာမဟုတ်ဒါတကယ်ကိုအဖြစ်ဒါတကယ်ကိုအဖြစ်ဒါဒီတိုင်းပဲသာသဘောတရားကြီးပဲဟုတ်တယ်မဟုတ်လားအဲ့ဒီသိနိုင်ရင်းနဲ့ဒါအသားကြီးကြီးနော်သူရဲ့နေရာသူပါတဲ့နေရာပါသူ့နေရာတော့အယိုးလေးတွေပေါ်နေတယ်ပေါ့သူ့နေရာနဲ့သူဒါသွေးသားနဲ့လိမ့်ကြံတာဒီအသားမြင်ကြီးကိုတွေ့ရတယ်အဲ့ဒီအသားကြီးကိုမျက်စိတွေမှာမြင်ကြည့်ပါမမျက်နှာဆိုရင်အကုန်ခွာပြီးတော့ကြည့်ကြည့်ပါဒီအရေပါးရဲ့အောက်မှာဒီအသားရှိနေတယ်အဲ့ဒီအသားကိုမြင်နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့စိတ်ထဲမှာအတွေးအမြင်ဟာစောစောကမမြင်နိုင်တဲ့တော့ဘယ်လိုမှမတူနိုင်ဘူးစိတ်ထဲမှာတက်တာမှုငြိမ်းချမ်းမှုထိုက်တဲ့အနေအထားကိုရှားနိုင်တယ်။ဘာကြောင့်လဲဆိုတော့ဆွေးနွေးမှုရောသွားလို့ပဲ။ဟုတ်လားတရားကြီးမှန်ညာ။နော်ဒီအသားကိုမြင်လိုက်မယ်ဆိုရင်မမြင်နိုင်တော့ဆွေးနွေးမှုမရှိနိုင်ဘူး။ဟုတ်တယ်မဟုတ်လား။ဒါအဲ့လိုဆိုရင်ဆက်ပြီးတော့ကြည့်ပါဦး။ဒီအသားထဲမှာဘာတွေရှိမလို့ဟိုတရားကိုသိရိုးတာပဲလို့မထင်နဲ့နော်။တရားကတော့ရိုးရိုးပဲ။ဟုတ်လား။တရားကရိုးတာနော်။တရားဆိုတာအရိုးရိုးလေးပဲ။စိတ်ကစမ်းတယ်။နော်အခုဘာလို့ပြောလဲရိုးရိုးလေးတွေကိုပဲပြောတာဟုတ်လားအဲ့တော့ဒီအသားလေးပါရှိအကျိုးတွေရှိတယ်အကျိုးတွေမှာဦးဇင်းတို့ဒါခန္ဓာကိုယ်အသီးလေးကိုသွေးတွေကိုပို့နေသွေးရောတွေရှိတယ်ဒါပိုက်သေးသေးပိုက်ကြီးကြီးနဲ့တူတဲ့သွေးရောတွေပေါ့နောက်အာယုံရောတွေရှိတယ်အဲ့ဒီအကျိုးတွေကဘယ်လောက်ထိများလို့ဆိုလို့ရှိရင်ဆက်ထားမယ်ဆိုလို့ရှိရင်နဲ့မိုင်6000လောက်တောင်ရှိနေတဲ့လူတရားမှာရှိတဲ့အကျိုးတွေဟုတ်လားတကူလုံးကိုရှုပ်ထွေးပြီးတော့သဘုတ်ပုံလို့ဟုတ်လားပိုက်ကုန်ကြီးဖြန့်ပြီးတော့အုပ်ထားတယ်လို့အကျိုးကြီးအကျိုးသေးအကျိုးနဲ့အသွေးတွေအကုန်လုံးရှက်ဆိုင်ပြီးတော့နေအဲ့ဒါကိုဒီကနေ့မှလို့မြင်အောင်ကြည့်မယ်စိတ်ကူးနဲ့မြင်အောင်ကြည့်လို့မရဘူးလားရတယ်ဒါပေမဲ့စိတ်ကူးထဲမှာမြင်ဖို့အတွက်ပဂတိမျက်စိနဲ့မြင်ဖို့လိုတယ်အဲ့ဒါတစုံတစ်ယောက်ကိုမှတ်မိဖို့ဆိုတာသူ့ကိုအရင်မြင်ဖို့လိုတယ်တင်ညာနဲ့အရင်မှတ်ရအောင်ပဲနော်အဲ့ဒါကိုမှတ်ဖို့အတွက်ဒီကနေ့ခေတ်မှာအထောက်အကူပြုပစ္စည်းတွေအများကြီးရှိရုပ်ပုံပါချက်တွေရှိတယ်မစားရဲပါအဲ့တော့မြတ်စွာဘုရားကအကုန်ရှင်းလင်းပြီးတော့ဟောထားတာရှိဆိုရပါစို့ဒီကုဋ္ဌာကမ္မထာကိုစီးရင်နေတဲ့ပုဂ္ဂိုလ်ဟာဒီလိုတွေကဘယ်လိုပုံသဏ္ဍာန်ရှိတယ်ဘယ်လိုအယောင်ရှိတယ်ဘယ်လိုသွားလာနေရတယ်သိအောင်လုပ်ရမယ်ဟုတ်လားခိုင်ထားတော့အဲ့တော့ဦးဇင်းတို့အသားပြီးတော့အခုအကျော်ဟုတ်လားအဲ့ဒါပြီးရင်ဘာရှစ်ဆက်ပြီးတော့ကြည်ရမှာဘာတွေ့မလို့အယိုးတွေတွေ့မှာပေါ့ဒီအယိုးကတော့ခန္ဓာကိုယ်ကြီးတွေတကယ်အမာခံတိဆောက်ထားတဲ့မရှိမဖြစ်ပစ္စည်းဒီအယိုးတွေမရှိဘူးဆိုလို့ရှိရင်ဒါကတော့ဦးဇင်းတို့ခန္ဓာကိုယ်ကြီးကအဝိစုတိတစ်ခုလို့ခွေးကြသွားမှာပါဟုတ်တယ်မဟုတ်လားအယိုးကအမာခံတိဆောက်ထားတယ်အယိုးမှာအမာခံတိဆောက်တဲ့တာဝန်ကိုလည်းယူထားတယ်အရေးကြီးတဲ့ပစ္စည်းတွေကိုကာကွယ်ထားတဲ့တာဝန်ကိုလည်းယူထားတယ်ဆိုကြပါစို့ပုံနောက်ဆိုရင်လုံးဝအထိမခံတဲ့အတွက်ကြောင့်လုံးလုံးချုံချုံအယိုးဟာမလုပ်တာပုတ်တာဟုတ်တယ်မဟုတ်လားတုံတယ်သူ့ကိုထိလို့မရထိတော့ရင်လည်းပြဿနာအကြီးကြီးတက်တယ်ဒါပြီးတော့သိပါတယ်ဟုတ်လားပြီးရင်ဦးဇင်းတို့ဒီနံရိုးတွေနံရိုးကချင်းတပွဲဘာကြောင့်ပုတ်တာလဲဆိုသူ့အောက်မှာအလွန်အရေးပါတဲ့နှလုံးရဲ့အဆုပ်ဒီတစ်ခုရှိတယ်။ဒါတွေကလုံးဝအထိမခံ။နှလုံးဆိုလို့ရှိရင်လည်းဒါပေကတော့ကျွန်တော်တို့အလုံးသိပါတယ်။တစ်မိနစ်ကိုအကြိမ်ပေါင်းနော်ဘာလို့လဲ80လောက်သူရှုပ်နေသွားရင်လုံးရတယ်။ဒီလိုလုံးကိုသူကြီးရောက်သွားဖို့အတွက်သူညှစ်ထုတ်နေရတယ်တွန်းပို့နေရတယ်။ဒီလိုလုံးကိုသွေးတွေရောက်မှလည်းသွေးထဲမှာပါတဲ့အောက်ဆီဂျင်တို့အာဟာရဓာတ်တို့ဒီဆဲလေးတွေကလပ်စီးလေးတွေကရပ်ပြီးရှင်းသနိုင်ပါနော်ဘယ်တော့မှ तू မနာရဘူးနော် तू နားပြီဆိုရင်ဒါတည်ရလို့ခေါ်ပါကိုရှင်းသန်ရေးအတွက်သူတို့ထဲကနေအတင်းအလုပ်လုပ်နေရတယ်ကိုအိတ်နေတဲ့အချိန်မှာတော့သူတို့ကမနာရဟုတ်လား तू ကလုပ်နေတာလားဆိုတော့မဟုတ်ဘူးသူတို့လုပ်နေရတယ်
အဲ့လိုပဲအဆုတ်ဆိုရင်လည်းတစ်မိနစ်ကိုအကြိမ်20လောက်ရှုပ်ရေးပွားရေးနဲ့ဒါလေးတစ်လေးဟောင်းပြောင်းလဲနေခန္ဓာကိုယ်ရှင်သန်ရေးအတွက်ဆိုရပါစို့ဦးဇင်းတို့နော်အစာအသက်9ရက်ရေအသက်1မိနစ်လို့ပြောရတာပေါ့နော်အစာအာဟာရဒီခန္ဓာကိုယ်ကြီးကိုစောင့်ရှောက်မပေးရင်ဒါသေသွားမယ်ပျက်စီးသွားမယ်အဲ့လိုပဲရေမရရင်လည်းသေသွားမယ်ပျက်စီးသွားဟောလေးဆိုတာဘောစဉ်းစားကြည့်ပါဦးခန္ဓာလေးတောင်ဖြတ်ထားလို့မရဟုတ်တယ်မဟုတ်လားဒီအသက်ရှူနေတဲ့ကိစ္စတွင်းနေတဲ့ကိစ္စထုတ်နေတဲ့ကိစ္စနော်ဒီဝင်လေထွက်နေတာတကယ်တမ်းကကိုယ်ကဝင်အောင်လုပ်နေရတယ်မဟုတ်ဘူးထွက်အောင်လုပ်နေရတယ်မဟုတ်ဝင်အောင်လုပ်လို့လည်းမရဘူးထွက်အောင်လုပ်လို့လည်းတကယ်တမ်းကမရသူ့သူဝင်နေတာသူ့သူထွက်နေအခုတာမအဖြစ်တော့ဝင်လေထွက်တွေကိုဝင်အောင်ထွက်အောင်ကိုယ်ကလုပ်နေတယ်လို့ထင်တာပေါ့ရုပ်တရက်တော့ခုရှူလိုက်ရင်တော့ရတယ်လို့ပဲပေါ့ဒါပေမဲ့ဝင်လေထွက်တွေကိုအမြဲတမ်းကိုယ်ကလုပ်လို့ဖန်တီးလို့ရတယ်ဆိုရင်ဝင်လာကြီးကိုထွက်အောင်ထွက်တာကြီးကိုဝင်အောင်ဝင်မဲအမြဲတမ်းနေအောင်ထွက်ကြည့်ရဲ့အမြဲတမ်းနေအောင်လုပ်လို့ရမှာပေါ့ရနိုင်လားမရအောင်ဝင်ရင်တို့သူအတင်းတိုးဝင်လာမယ်ထွက်ချင်ရင်တို့သူအတင်းကံပြီးတော့ထွက်သွားမယ်ဒါအဆုတ်ရဲ့အဓိကလုပ်ငန်းလို့ဆိုနိုင်မို့လားဆိုနိုင်တယ်အဲ့တော့ပြိတ္တာပေါင်းတော်ကိုယ်ခန္ဓာရဲ့သဘောကိုအမှန်တမ်းသိအောင်အဲ့လိုမျိုးတော့အယိုးကိုထောင်းပြီးတော့အသွေးအကားနဲ့လိမ့်ကြံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာကိုယ်ကြီးအထဲမှာအဆုတ်တွေနှလုံးတွေအသေးတွေအစာအိမ်ဦးသိမ်းဦးမစံတဲ့အစာဟောင်းအမျိုးမျိုးသောအရာတွေရောင်စာဆွတ်ကိုဒီထဲမှာရှိနေတယ်ဒါအမှန်တရားပါပဲဟုတ်လားအဲ့ဒါကိုသိအောင်မြင်အောင်ကိုယ်စဉ်းစားမယ်စဉ်းကျင်မယ်ကြိုးစားမယ်အားထုတ်မယ်ဆိုလို့ရှိရင်ဒါကတော့ဥစ္စာရဲ့စိတ်ဟာသိအောင်မကြိုးစားတဲ့အနေအထားနဲ့ဘယ်လိုမှမတူနိုင်ဘူးအဲ့တော့မြတ်စွာဘုရားကတော့နတ္ထိသင်္ဘောဝိဇာဏတံသိတဲ့လူဟာမကန့်ညီဘူးလို့အမှန်တန်ဟောတာမယထပါဠိဝိတိတံဒီမသိတဲ့လူကတော့ဘာဖြစ်သွားနစ်မောသွားတယ်ဒီနေရာမှာပါဠိမိုက်သောပုဂ္ဂိုလ်ဆိုတာခန္ဓာရဲ့သဘောကိုမသိတဲ့လူကိုရည်ရွယ်ပြီးတော့ပြောတာပါဘုလိုအကြီးအကျယ်မိုက်မိုက်ကံကံကြီးဖြစ်နေတဲ့အနေအထားကိုပြောတာမဟုတ်ဘူးเนาะဒါကြောင့်ပြိတ္တပေါင်းတော်တို့ဒီခန္ဓာလေးဟာအလုံးမစိတ်တိုင်းကြနေတာကောင်းတယ်မျက်လုံးစရာကောင်းတယ်ပြန်ပြောမယ်เนาะလာကြကုန်တော့မင်းစည်းတဲ့ယထာတစီလိုအလွန်တရာဆန်းကျင်တဲ့ဒီခန္ဓာကိုယ်လေးဟူသောလောကကိုကြည့်ကြကုန်တော့နော်ဒီခန္ဓာကိုယ်အမှန်တိုင်းသိတဲ့ပုဂ္ဂိုလ်တွေကကန့်ညီမှုဆိုတာမရှိဘူးအမှန်တိုင်းမသိတဲ့ပုဂ္ဂိုလ်တွေကတော့ဒီထဲမှာနစ်မွန်းသွားနေတယ်ဟုတ်လားဒါကြောင့်ပြိတ္တာပေါင်းတော်အောင်လို့အယိုးကိုထောင်ပြီးတော့အသားသွေးနဲ့လိမ့်ကြံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်ရဲ့အကြောင်းကိုအမှန်တိုင်းသိအောင်ကြိုးစားရမယ်ဒီခန္ဓာအိမ်ထဲမှာဘာတွေထည့်ထားတယ်တူပြီးထားတယ်ဆိုတာကိုလည်းသိအောင်ကြိုးစားရမယ်အဲ့ဒါမြတ်စွာဘုရားကတော့ဒီခန္ဓာအိမ်ထဲမှာဘာတွေထည့်ထားတယ်ဆိုတာနဲ့ပတ်သက်ပြီးဟောတာလေးလည်းရှိတယ်အဋ္ဌိနံနဂရကတံမတလောဟိတလေပနယထဇရာစမိစုစမာနောမခောစဩဟိတောတဲ့ဟုတ်လားအဋ္ဌိနံအယိုးတွေကိုစိုက်ထောင်ပြီးတော့နော်အယိုးတွေကိုမတလောဟိတလေပနအသားအသွေးတွေနဲ့လိမ့်ကြံပြီးတော့ကတံတိဆောက်ထားတဲ့နဂရဟောဒီခန္ဓာကိုယ်လေးဟူသောအိမ်ကြီးဟုတ်လားအယိုးကိုထောင်ပြီးတော့အသားအသွေးနဲ့လိမ့်ကြံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်ကြီးနော်အိမ်ကြီးထဲမှာလည်းအမျိုးမျိုးထည့်ထားတာပဲဟုတ်လားဒီခန္ဓာအိမ်ထဲမှာလည်းအမျိုးမျိုးထည့်ထားတယ်ဘာတွေထည့်ထားတော့ဆိုတော့မြတ်စွာဘုရားကအနှစ်ချုပ်ပြောတယ်နော်အဋ္ဌိနံနဂရကတံမာတလောဟိတလိပနံယထဇရာစမိစုစမာနောမခောစဩဟိတောတဲ့နော်ယထဇရာစမိစုစပူခြင်းတွေသေခြင်းတွေထည့်ထားတယ်မာနနဲ့မာနောမခောစနော်မာနနဲ့အထင်တလုံးတွေထည့်ထားတယ်ငါကပါသူကပါအမျိုးမျိုးထင်တယ်အမျိုးမျိုးထင်တယ်အထင်တွေဟုတ်လားဘာတွေထည့်တာအထင်တွေထည့်တာနော်အထင်ဆိုတော့တကယ်ဟုတ်သလားစဉ်းစားကြည့်နော်ဒီလိုမှများမာနတွေထည့်တာလေပြီးတော့မက္ခတဲ့သူတော်ရဲ့ဂုဏ်ကျေးဇူးကိုအတိအမှမပြုတ်နိုင်တဲ့သဘောခြေဖြစ်တဲ့သဘောအရင်လိုလေးပြောရတော့ကျေးဇူးကမ်းတဲ့သဘောပေါ့ဟုတ်လားအဲ့ဒီမက္ခဆိုတဲ့သူတော်ရဲ့ဂုဏ်ကျေးဇူးသူတော်တော်တာကောင်းတာကိုအတိအမှမပြုတ်နိုင်တဲ့သဘောဒါမျိုးတွေဒီထဲမှာထည့်ထားတယ်နော်ဒါကြောင့်ပြည့်တဲ့ကောင်းတဲ့သဘောလို့ချစ်ချင်းတည်းဆိုတဲ့တရားကိုနေမသွားနေတယ်သူ့ကိုဖေရှားပြစ်နေတယ်ဆိုရင်ဘယ်လိုကြိုးစားရမှာလို့သူ့အတွက်အထူးပြုပြီးတော့ပြောထားတာကအတုပဘာဝနာတရားဖြင့်ကိုယ်ဘဝရဲ့နောက်ခန္ဓာ၅ပါးတရားဖြင့်ရုပ်ပဲခန္ဓာပေါ့နော်ဒီရုပ်အစုဝေကိုအမှန်တန်သိအောင်မြင်အောင်ကြိုးစားအထောက်ကြည့်ရမယ်အဲ့ဒါကိုကြိုးစားအထုတ်နိုင်ရင်အထုတ်နိုင်တော့ချစ်ချင်းဆိုတဲ့တရားဟာနေပါသွားတယ်။ချစ်ချင်းဆိုတာကတော့နော်ယန္တာဖြစ်မှာကုန်တာပါဟုတ်လားအဲ့ဒီတုတ်တန်လေးကိုအခြေခံပြီးတော့ပြောနေတယ်အမုန်းတရားတွေကိုရှော့ချနိုင်ဖို့အတွက်အလွန်တရာမှအသုံးတည့်တယ်လို့ထင်တယ်အဲ့ဒီသုတ်တန်လေးဟုတ်လားအာဂါတပရိမဏိယသုတ်တန်လေး
ဒါပရိယေကြီးကဘယ်လိုဟောတာလဲဆိုတော့ဉာဏ်တို့တဲ့လောကကြီးမှာဉာဏ်မျိုးတွေထားကြတာရှိတယ်မုန်းတီးနေကြတာလည်းရှိတယ်ပေါ့အဲ့ဒီမုန်းတီးတဲ့အရာတွေဉာဏ်မျိုးတွေနဲ့ပတ်သက်ပြီးတော့မပြေရောက်သွားအောင်ကြိုးစားအထောက်ရမယ်ဒီလ9ရက်ရှိတယ်တဲ့ဟုတ်လားဒီလဘယ်ရက်ရှိတယ်9ရက်ရှိတယ်အဲ့ဒါကိုမုန်းတဲ့ပုဂ္ဂိုလ်ကိုယ်စိတ်ထဲမှာမကြည်လည်တဲ့မနစ်သက်နိုင်တဲ့နော်မပြေနိုင်တဲ့ပုဂ္ဂိုလ်တွေရှိလာလို့ရှိကိုယ်ကစဉ်းစားပြရတခါတည်းမှာကိုမုန်းတဲ့ပုဂ္ဂိုလ်ကနော်ကာယကံဆိုတဲ့အပြုအမူကမတန်ရှင်းလို့မရှင်းပြဘူးလုပ်လိုက်ရင်မကောင်းတာကြီးပဲဆိုကြပါစို့ဒါပေမဲ့လို့ပြောလိုက်တဲ့ဝစီကံလေးကတော့တန်ရှင်းတယ်ကောင်းတယ်ဆိုကြပါစို့ဟုတ်လားအဲ့လိုဆိုရင်ဟောငါမုန်းတဲ့လူကကာယကံကမကောင်းတာဝစီကံလေးတော့ကောင်းရှာတယ်လို့အဲ့ဒီကောင်းတဲ့အကွက်ကလေးကိုရွေးချယ်စဉ်းစားပြီးတော့ဉာဏ်မျိုးကိုကြည်ပြောင်းအောင်စဉ်းစားရှင်းလင်းပေးရမယ်တဲ့ဒါဥစဉ်ကဒီတုတ်တန်လေးကိုအနှစ်ချုပ်ပြီးတော့ပြောတာပါဟုတ်လားကိုမုန်းတဲ့လူကကောင်းတဲ့ကာယကံမရှိဘူးသို့တော့ကောင်းတဲ့ဝစီကံရှိနေဆိုရင်အဲ့ဒီကောင်းတာလေးကိုတွေးပြီးတော့အပြောလေးကတော့တန်ရှင်းစင်ကြယ်ပါပြီလေလို့ဒါကိုစဉ်းစားပြီးတော့ဉာဏ်မျိုးကိုဖြောင်းရတယ်ဥပမာအားဖြင့်ဥမာလေးကိုဥစဉ်ကသဘောကျတာပါပန်းတကူသင်္ကန်းချုပ်မဲ့ရဟန်းတော်ပန်းတကူသင်္ကန်းရှာမယ်ပေါ့ခြေတော်မှာဥစဉ်တို့ရဟန်းတော်တွေပန်းတကူသင်္ကန်းချုပ်ကြပြီဆိုလို့ရှိရင်သူတို့ကခုခေတ်လိုအစုံလိုက်ပြစ်ထားတဲ့ပန်းတကူမျိုးခြေတော်မှာအဲ့လိုအနေထားမျိုးသိမရှိပါဘူးပန်းတကူသင်္ကန်းရကြပြီဆိုလို့ရှိရင်အမိုက်ပုံတို့သုတ်တန်တို့ကိုသွားပြီးတော့အဝိရှုပ်တွေပါလိရှာရတာရှာတဲ့အခါမှာရလာတဲ့အဝတ်မှာစုပ်နေတဲ့အပိုင်းတွေရှိမယ်နော်ဆွေးနေတဲ့အပိုင်းတွေရှိမယ်နော်မစင်အကြီးကြီးတွေပါလေလူနေတဲ့အပိုင်းတွေရှိနိုင်တယ်ပေါ့အဲ့လိုဆိုရင်ပန်းတကူသင်္ကန်းချုပ်ဖို့ကြိုးစားတဲ့အဲ့ဒီဉာဏ်တော်ဟာဒီအဝိစုပ်တွေကနေပြီးတော့ကောင်းတာလေးကိုသူရွေးချယ်ပြီးတော့လှီးဖြတ်တောက်ပြီးတော့ယူရမယ်ဒီမှာဟိုအဝတ်တွေကကောင်းတာလေးဒီအဝတ်တွေကကောင်းတာလေးဒါလေးတွေကိုဖြတ်ညက်ဆက်ဟပ်ပြီးတော့ချုပ်ပြီးဝိယုံရတဲ့သင်္ကန်းကိုဒါဥရှင်တို့ပန်းတကူသင်္ကန်းလို့ခေါ်တာအဲ့တော့ပန်းတကူသင်္ကန်းချုပ်တဲ့ပုဂ္ဂိုလ်ကဟောင်းနှွမ်းနေတဲ့ဆွေးမြေ့နေတဲ့မတန်ရှင်းဖြစ်နေတဲ့အစိတ်အပိုင်းတွေကိုဖယ်ရှားပြီးတော့နော်ကောင်းမွန်တဲ့အစိတ်အပိုင်းတွေကိုပဲရွေးချယ်ပြီးတော့ယူသွားတဲ့လိုမျိုးဟုတ်လားကာယကံကမကောင်းတာဝစီကံလေးကတော့ကောင်းတယ်လို့ကောင်းတာလေးကိုတွေးပြီးတော့ဉာဏ်မျိုးကိုဖြည့်ပြောင်းရမယ်အမုန်းတရားတွေကိုရှော့ချနိုင်ရတယ်ဒါကတစ်ချက်နောက်ပုံမုန်းတဲ့ပုဂ္ဂိုလ်ကဝစီကံအကျိုးကတော့တော်တော်ဆိုးတာလေဒါပေမဲ့ကာယကံလေးကတော့မဆိုးဘူးဆိုလို့ရှိရင်အဲ့ဒီမဆိုးတဲ့ကာယကအပြုအမူလေးကိုအာရုံပြုပြီးတော့အမုန်းတရားတွေကိုရှော့ချနိုင်အောင်ကြိုးစားရတယ်ဟုတ်လားဥပမာအားဖြင့်တဲ့တော်လေးကိုခီးထွက်သွားလို့နေကလည်းပူရေကလည်းငတ်ပြီးတော့ရေစားလည်းပူတယ်အိုက်တယ်ဆိုတဲ့လူတရားဟုတ်လားအဲ့ဒီအချိန်မှာတော်ထဲမှာရေကန်ကြီးတွေကတွေ့တယ်ရေကန်ကြီးကြည့်လိုက်တဲ့အခါကျတော့ဘလို့ဖြစ်နေတော့ဆိုတော့ရေမော်လေးနဲ့ဖုံးသွားတာရေကန်မျက်နှာပြင်ကြီးတစ်ခုလုံးမှာဆွေးဟုတ်လားဘယ်နာလေးကတောက်ရမှမသိအဲ့ဒါနဲ့အဲ့ဒီလူကရေကလည်းတိတ်ရှာတယ်ဆိုတော့ကဲမတက်နိုင်လို့ဆိုပြီးတော့အဲ့ဒီရေမော်တွေကိုလက်နှစ်ဖက်နဲ့ရက်ပြီးတော့ဖယ်လိုက်တယ်။ဘယ်လိုရေမော်တွေကဘေးကိုပြန်ပြီးတော့ရှဲတော့ဒီနားမှာရေလေးပေါ်လာတယ်။အဲ့ဒီပေါ်လာတဲ့ရေအေးလေးကိုသူခတ်ပြီးတော့အောင်းတယ်။ရေမော်တွေကိုတောက်လိုက်ရင်တော့သူဒုက္ခရောက်မှာနော်။ဒါကြောင့်ပြိတ္တာတော်တော်လုံးဘဝမှာပတ်ဝန်းကျင်ပေါ်မှာရှိနေတဲ့အခါမှာရေမော်တွေကိုမတောက်မိဘူးကလည်းတော်တော်အရေးကြီးတယ်လို့ထင်။ပဂရိရေကိုတောက်ပြီးဆိုတော့ဘယ်သူမှရေမော်ကိုတောက်နိုင်မထင်ပါဘူး။ဒါပေမဲ့တယောက်ကိုတယောက်နဝေဘာညတဲ့အခါမှာအဖြစ်ဖြတ်ကြတဲ့အခါမှာစဉ်းစားကြတဲ့အခါမှာတော့ရေမော်တွေကိုပဲတောက်ကြတာများတယ်လို့ထင်တကယ်ဆိုရင်ရေမော်ကိုဖယ်ပြီးတော့ရေကောင်းလေးကိုတောက်ရမှာဟုတ်လားတိုးတော်တို့တွေကမကောင်းတာနဲ့ကောင်းတာရှင်းလာပြီဆိုရင်ကောင်းတာကိုမတွေးနိုင်ဘူးမကောင်းတာကိုပဲတွေးပြီးတော့မုန်းတိမှုတွေကိုကြီးပွားအောင်တည်ဆောက်ကြတာဟုတ်လားဒါကြောင့်အရှင်မြတ်ကြီးကဗါတယ်လို့ရေမော်ကိုဖယ်ပြီးတော့ရေကောင်းလေးကိုတောက်တယ်လို့ဥပမာပေးတယ်ဘယ်နှချက်ရှိလဲနှစ်ချက်ရှိပါနော်နောက်တစ်ချက်ပါပြောလို့ဆိုတော့ကိုမုန်းနေတဲ့ပုဂ္ဂိုလ်ကိုမပြေနိုင်တဲ့ပုဂ္ဂိုလ်ကကာယကံဆိုတဲ့အလုပ်တွေလည်းမကောင်းဝစီကံဆိုတဲ့အပြောတွေလည်းမကောင်းဘာမှသူ့မှာကောင်းတာမရှိဒါပေမဲ့လို့သူ့မှာရံပါရံခါစိတ်ကြည်နေမှုလေးသူ့မှာရတတ်တယ်ဟုတ်လားရံပါရံခါသူ့မှာကြည်နေမှုလေးစိတ်ကလေးကောင်းတာလေးပါလေရှိတတ်တယ်အဲ့လိုဆိုလို့ရှိရင်အဲ့ဒီကောင်းတာလေးကိုဒီစိတ်ကြည်နေမှုလေးကိုပဲအကြောင်းပြုပြီးတော့သူ့ရဲ့အပေါ်မှာကိုယ့်ရဲ့စိတ်ကြည်ပြောက်သွားအောင်စဉ်းစားပေးရမယ်ဖြေပေးရမယ်ဥပမာအားဖြင့်တဲ့စောစောကရေငတ်နေတဲ့လူတယောက်ရေရှာတယ်ဘယ်မှမတွေ့ရေကလည်းဆာလာပြီငတ်လာပြီအဲ့ဒီချိန်မှာဘာဖြစ်လို့ဆိုတော့နွားချီရကိုထဲမှာရေလေးရှိနေတာသူတွေ့ရတယ်
ရေကများများစားစားမဟုတ်ဘူးနွားချီရကွက်တယ်ဟုတ်လားအေးအဲ့ဒီတော့သူကဟာရေတော့တွေ့ပြီဘလို့တော့မလဲတော့ဒါကိုလည်းခတ်တော့လိုက်ရင်လည်းရေကနှောက်တော့မယ်နွားချီရတယ်ဆိုတော့လက်တောင်ကောင်းဆန်လို့မလွယ်အဲ့ဒီတော့ဘာလို့လဲဆိုတော့အဲ့ဒီနားလေးကိုတဲ့သူဝအုပ်ကုန်းပြီးတော့လေးဘက်ထောက်ပြီးနွားတော့တယ်လို့တဲ့ဟောဥမာလေးတောင်ပါဟုတ်လားဝအုပ်ကုန်းပြီးတော့လက်ထောက်ပြီးတော့လေးဘက်ထောက်ပြီးတော့ပါဇက်နဲ့အဲ့ဒါဒီတိုင်းလေးရေနောက်တော့မှဆိုလို့တကယ်တယူတရဂယုဆက်ပြီးတော့အဲ့ဒါလေးကိုမရရအောင်အစာပြေအောင်တောင်းရတယ်အဲ့လိုပဲတစုံတစ်ယောက်ကိုမုန်းနေပြီဆိုရင်အဲ့ဒီလိုကကာယကလည်းမကောင်းဘူးဝစီကလည်းမကောင်းဘူးဒါပေမဲ့လို့တခါတည်းမှာသူ့မှာစိတ်ကြည်နေတာလေးတွေဗာလေးဆိုတော့ရှိတတ်တယ်အဲ့လိုဆိုရင်အဲ့ဒါလေးကိုပဲမရမကစဉ်းစားပြီးတော့တော်ပါလေးဆိုပြီးကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့အမုန်းတရားတွေကိုနေပါအောင်ရှောင်ချပေးရမယ်ဥပမာကလည်းချက်ရှိသွားတယ်သုံးရက်ရှိပါတယ်ဟောနောက်၄ခုမြောက်မုန်းစရာကောင်းတဲ့လူလာပြီဟုတ်လားအဲ့ဒီလူကတော့ကာယကလည်းမကောင်းဝစီကအကျိုးကလည်းမဟုတ်ဘူးတခါတည်းရလေးတော့စိတ်ကြည်နေမှုသူမှမရှိဘူးမရဘာမှကောင်းတာလုံးဝရှာလို့မရတော့ဘူးဆိုကြပါစို့ဆက်ဆက်ပါပါဒီလိုလိုပါလည်းမရှိတတ်ဘူးလားရှိတတ်တယ်နော်ဟုတ်လားအဲ့တော့ကိုယ့်ဘဝမှာအဲ့လိုလိုမျိုးကိုမုန်းမိပြီဆိုကြပါစို့အဲ့လိုဆိုရင်ကိုဘယ်လိုလုပ်မလို့ကာယကလည်းပဲကောင်းလိုက်တာလို့တွေးเสียတကွမှမရှိဝစီကလည်းမရှိအဲ့လိုဆိုလို့ရှိရင်ဥပမာမထေရကြီးကဘယ်လိုပေးထားလဲဆိုတော့လူတရားမရွာတရားနဲ့တရားကလည်းအဝေးကြီးနောက်လမ်းကြီးကြပါလဲပြီးတော့ယောဂကနှိမ့်ဆက်လူဒုက္ခိကတရားသူ့ဘေးမှာပြုစုမဲ့လူလည်းမရှိဘူးကုညီမဲ့လူလည်းမရှိဘူးမတရားလည်းပူလိုက်ပါပြီရှေ့ဆက်သွားရတဲ့ယောဂလည်းအဝေးကြီးနောက်ကကျန်တဲ့ယောဂလည်းအဝေးကြီးအစာရည်သာလည်းပြက်လက်ပြီးတော့ယောဂကလည်းနှိမ့်ဆက်နေတဲ့လူဒုက္ခိကတရားအဲ့ဒီလိုလူတရားကိုတွေ့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ထဲမှာဘယ်လိုခံစားရမလဲညာတော့ဖြင့်ထိုက်တဲ့စိတ်ကောင်းလုံးကောင်းရှိတဲ့လူမှန်ရင်တော့ဆောင်းလျှောက်လို့တဲ့သဘောတနာတဲ့သဘောကတော့တေချာတော့ဖြစ်ပါတယ်ဟုတ်တယ်မဟုတ်လားတရားနဲ့တရားလည်းအဝေးကြီးဒုက္ခလည်းရောက်နေတယ်ကုညီမဲ့သူလည်းမရှိလဲလဲလဲနေဟောအနည်းဆုံးကိုမကူညီနိုင်အောင်တောင်မှဆောင်းလျှောက်တဲ့လူလေးတော့ပေါ်ပါစေဒါဆောင်းလျှောက်တဲ့လူတနာတဲ့လူပဲလို့ဒီစိတ်ကလေးတော့ပေါ်လာနေတယ်အဲ့လိုပဲစောစောကပြောခဲ့တယ်ဘာမှကောင်းဘက်ကိုရှာမတွေ့တော့အောင်ဆိုးသွမ်းတဲ့လူတွေ့ပြီဆိုရင်တော့ဟုတ်လားဒီလိုဟာဒီတိုင်းလာဆက်သွားနေရင်တော့အပေလေးပုံဆိုရင်အင်မတန်ဆင်းရဲတဲ့ဘဝတွေကိုရောက်တော့မှာပဲဒါကြောင့်သူ့ရဲ့ဒီအပြုမှုလေးတွေဒီအပြောဆိုလေးတွေပြုပြင်သွားရင်တော့တော်တော်ကောင်းပါပဲလို့သူ့ကိုစောင့်ရှောက်လို့တဲ့သဘောတနာတဲ့စိတ်ကိုထားတဲ့သဘောဖြစ်အောင်ကြိုးစားရမယ်ဒါကြောင့်ပြေတော်တော်လို့တကယ်စောစောကလူဒုက္ခိတကိုတွေ့ရင်ဒီကရမလို့အရင်တို့ရုပ်တရက်တော့တနာတဲ့စိတ်ပေါ်တတ်ကြပါဟုတ်လားတကယ်စဉ်းစားကြည့်မယ်ဆိုရင်စောစောကတကယ်ညံ့ဖြစ်နေမကောင်းတဲ့လူကအဲ့ဒီလူဒုက္ခိတတက်တောင်မှတစ်ချိန်မှာကြီးကျယ်တဲ့ဒုက္ခကိုမရနိုင်ဘူးလားရနိုင်တယ်သူကပို့ပြီးတော့တနာစရာကောင်းတယ်ဆိုရင်တနာစရာကောင်းတယ်လို့ပြောမယ်ဆိုရင်ပြောလို့မရဘူးလားဒါပေမဲ့ကိုကမြင်အောင်ကြည့်တတ်ဖို့တော့လိုမှာပေါ့ဟုတ်ကဲ့လားဒါကြောင့်ပြေးတော့ကောင်းတယ်တော့ဘာမှကောင်းခွင့်ရှာမရတဲ့လူဆိုရင်တော့လူဒုက္ခိတတယောက်ရဲ့အပေါ်မှာနော်တနာတဲ့သဘောဆောက်ရှောက်လို့တဲ့သဘောမျိုးဖြစ်အောင်ကြိုးစားတယ်လို့မျိုးသူ့ပုံမှာလည်းအဲ့လိုဖြစ်အောင်ကြိုးစားရမယ်နော်စေနာလေးပေါ်တာအဲ့လိုဥမာပေးရနောက်၅ခုမြောက်ကတော့ပုံမုံတဲ့ပုဂ္ဂိုလ်ကနော်ကာယကအပြုမူလည်းကောင်းတယ်ဝစီကအပြောဆိုလည်းကောင်းတယ်ဟုတ်လားစိတ်တွေလည်းကြီးကြီးလေးလေးရှိတယ်ဟုတ်လားအဲ့လိုလူမျိုးကိုလည်းပဲဒါကတော့အရင်တွေကမုံရင်မုံနေမရှိဘူးလားရှိရနော်တခါလေသူကမုန်းစရာကောင်းလို့မုန်းတာကိုကိုကမုန်းရင်လို့ကိုမုန်းနေတာတကယ်လည်းကိုအလိုမပြည့်လို့ကိုမုန်းနေတာတွေကမရှိဘူးလားဒီအဲ့လိုဆိုရင်တော့သူ့ရဲ့ဘယ်အချက်ကိုပဲစဉ်းစားလိုက်မုန်းစရာကောင်းနေတာမတွေ့ရအဲ့လိုဆိုရင်တော့သူကတော့ဉာဏ်ဉာဏ်ဆန်းဆန်းဉာဏ်မျိုးကပျောက်သွားနိုင်တယ်အဲ့ဒါကိုကျတော့ပဋိပက္ခကဘယ်လိုဥပမာပေးထားလဲဆိုတော့ရေစာတဲ့လူတရားတော်တဲ့ကိုရောက်တော့အင်မတန်အေးတဲ့ကြည်လင်တဲ့ကြာမြင့်ပါးပါးနဲ့ပြည်စုံတဲ့အရေးအာဝါဒကောင်းတဲ့ရေကန်ကြီးတွေကိုတွေ့တယ်။ရေမော်တွေဖုံးနေတာလည်းဖယ်စရာမလို။အရင်နဲ့တောက်လိုက်ရုံပဲချိုးလိုက်ရုံပဲကြိုက်တဲ့နေရာကနေကြိုက်လို့တောက်ကြိုက်လို့ချိုးချမ်းသာလို့ပဲရတယ်။အဲ့လိုပဲကိုမုန်းနေတဲ့တချို့ပုဂ္ဂိုလ်တွေဟာအပြောဆိုလည်းကောင်းတယ်အလုပ်ကိုင်းလည်းကောင်းတယ်စိတ်တော်သားတွေလည်းကောင်းတယ်ဆိုရင်တော့ဒါဘယ်အချက်ကိုပဲစဉ်းစားလိုက်ဉာဏ်မျိုးမပြေရအကြောင်းမရှိဘူး။ဒါကြောင့်ပြေတော့ကောင်းတယ်လို့ရန်ရိုးဖြေရောက်နေဘယ်နှမျိုးလို့၅မျိုးဟုတ်လားပတ်သက်ကိုသင်္ကန်းချုပ်တဲ့ရဟန်းတော်လို့ဟုတ်လားရေမော်တွေဖုံးနေတဲ့ရေကန်တွေကရေကို
ကြီးမောကိုဖေးပြီးတော့တောက်တဲ့လူလိုနွားချီယာကိုထဲကရေကိုကုန်းပြီးတော့တောက်တယ်လို့မျိုးဟုတ်လားပြီးတော့ဘာလို့ဘာမှကြီးနေများကိုရှာမတွေ့တော့ဘူးဆိုရင်တော့လူဒုက္ခိတလို့သဘောထားပြီးတော့တနာတဲ့စိတ်ဆောင်းရှော့လို့တဲ့စိတ်ကိုငိုရမယ်ဟုတ်လားဟာအကုန်လုံးကောင်းနေတဲ့လူကိုမုန်းမိရဆိုရင်တော့နော်သူ့ရဲ့ကောင်းတာတွေကိုဘယ်နာကပဲစဉ်းစားအလွယ်တကူစဉ်းစားကြပြီးတော့ကြည်ရောက်သွားတဲ့အကြောင်းရှိတယ်အဲ့တော့ဦးဇင်းတို့အနှစ်ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်မတွေ့ရမှဆိုတော့ကောင်းဘွက်ကိုမြင်အောင်ကြည်ရပါပဲဟုတ်လားကောင်းဘွက်ကိုရှာမေတ္တာမေတ္တာရဲ့အကြောင်းတရားဟာအဲ့ဒီကောင်းမြတ်မှုမြင်အောင်ကြည်နိုင်တာကောင်းတာကိုတွေ့အောင်မြင်အောင်ကြည့်နိုင်ရင်မေတ္တာတော်ဟာအလိုလိုဖြစ်တယ်။မကောင်းတာကိုမြင်အောင်ကြည့်မယ်ဆိုရင်တော့ဒေါသတော်ဟာအလိုလိုဖြစ်တယ်။ဒါကြောင့်ပြီးတော့ကောင်းတယ်လို့လူဆိုတာကများသောအားဖြင့်တူတူကိုကောင်းမှုမကောင်းမှုတွန်တွဲပြီးတော့နေတာပါ။ဟုတ်လား။အဲ့ဒါကမုန်းတာနဲ့ကောင်းတာကြီးရွေးကြည့်နေမယ်ဆိုရင်တော့ကိုယ့်ရဲ့အမုန်းတရားတွေဟာကြီးထွားလာမယ်။နော်။ဒါကြောင့်ပြီးတော့ကောင်းတယ်လို့ကောင်းတာလေးကိုရွေးချယ်ပြီးတော့ကြည့်တတ်ဖို့မလိုဘူးလား။လိုတယ်။အဲ့ဒါဦးရင်တို့အချစ်အမုန်းကိုဘယ်လိုဖေရှားမလဲဆိုတာနေရာမှာဒါအမုန်းကိုဖေရှားရင်းနဲ့ပတ်သက်ပြီးတော့အထောက်အကူပြုနိုင်တယ်ဒါဥစဉ်ပြောလိုက်တာဟုတ်လားမေတ္တာတရားကိုစောင့်ချပြီးတော့ပွားရမယ်ဆိုလို့ရှိရင်လည်းအမုန်းတရားတွေကတဖြည်းဖြည်းနဲ့နည်းသွားနိုင်ပါတယ်ဘယ်လောက်မုန်းစရာကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုကမေတ္တာတရားအားကြီးမယ်ဆိုရင်မုန်းလို့မရဘူးဆိုတာမျိုးလည်းရှိတတ်သေးတယ်ဟုတ်ရဲ့လားအေးဒါကြောင့်ပြီးတော့ကောင်းပြီးတော့ဒီခါတလေကြာတော့ကိုယ်ကညံ့မုန်းရင်တို့ကိုမုန်းနေတာလည်းရှိသေးတာဟုတ်ရဲ့လားအေးဒါကြောင့်နီးပေါင်းစုံဘက်စုံတောင်းစုံကနေပြီးတော့မျိုးမျိုးသောဆင်းရဲဒုက္ခကိုဖြစ်စေနိုင်တယ်ဒီချစ်ချင်းပုံရင်းကိုလျှော့ချနိုင်အောင်ကြိုးစားလို့မလိုဘူးလားလိုတယ်ဒါကတော့ဦးဇင်းတို့ချစ်ချင်းပုံရင်းနဲ့ပတ်သက်ပြီးတော့နော်မြတ်စွာဘုရားကအထူးပြုပြီးတော့ဒါလိုက်ဟောတာလေပြည်လေရာပြည်လေရောနိလန်ကောင်းလေးတွေပေါ့ရေဘူးရာအဖြစ်ချစ်ချင်းပုံရင်းကိုယုံနေသွားတယ်ဆိုရင်တတိပဋ္ဌာန်ဘာဝနာကိုအားထုတ်ရင်လည်းဒါထိထိရောက်ရောက်ကိုကြိုးကြည့်ပြုနိုင်ပါပဲ။ဘုရားတို့သတိဉာဏ်ဒေသနာကိုမြတ်စွာဘုရားဟောတဲ့နေရာမှာပိဋကတို့လည်းရမှာပါ။ကာယေကာယနိပ္ပတိဝိရတိအာတပိတံဇာလောတတိမာဝိနည်းလောကိအဘိဇံဒေါမနတံဟောတာ။နော်။သတိဉာဏ်တရား၄ပါးကိုပွားများလို့ရှိရင်အဘိဇံဒေါမနတံနော်။ဘိဇံဆိုတဲ့လောဘတရားချစ်ခြင်းတရားအတူတူပဲဟုတ်လား။ဒေါမနတဆိုတဲ့ဒေါသတရားအမုန်းတရားအတူတူပဲနော်။အဲ့ဒီတရားတွေကိုဝိနည်းရပေဖြောက်ပြီးတော့နေနိုင်တယ်လို့မြတ်စွာဘုရားဟောတာဟုတ်လားဆိုလိုတာကသတိပဋ္ဌာန်တရားကိုပွားများရင်လည်းဒီလောဘဒေါသအဘိဇ္ဇာဖြာပါဒဟုတ်လားအဘိဇ္ဇာဒေါမနတချစ်ချင်းမုန်းခြင်းဒီတရားတွေကိုဖေရှားနိုင်တယ်လို့မြတ်စွာဘုရားအဓိကဟောတာဟုတ်လားဒါနဲ့သတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အလုံးမှတ်သားဖို့တာဇာကုဏဝများတာတွေကများနေတဲ့အတွက်ကြောင့်ဦးဇင်းတို့ကသို့တော့ကအထူးပြုတာတွေကိုပြောလိုက်တာနော်အတုပဘာဝနာဆိုတာလည်းတကယ်တည်းကတော့သတိပဋ္ဌာန်ဘာဝနာထဲမှာအကျုံးဝင်ဘူးလားဝင်နေနော်ဒါကြောင့်ပြီးတော့ကောင်းတော်ကောင်းလို့အပြည့်စုံဆုံးချစ်ချင်းမုန်းခြင်းကိုဖေရှားဖို့အတွက်နိလန်းကိုပြောပါဆိုရင်တော့သတိပဋ္ဌာန်ဘာဝနာတရားကိုပြောရလိမ့်မယ်ဟုတ်လားဘုခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုဖြစ်တိုင်းသတိဥစည်းပြီးတော့တိနေတဲ့အလေးအကျင့်ကိုဆိုရမယ်ဒီသတိပဋ္ဌာန်ဘာဝနာကိုပွားများအထောက်မှုများလေအခန္ဓာရဲ့အကြောင်းဘဝရဲ့အကြောင်းလောကရဲ့အကြောင်းကိုအမှန်တိုင်းသိမြင်မှုများလေဖြစ်ပြီးတော့ချစ်ချင်းမုန်းခြင်းတရားတွေဟာတဖြည်းဖြည်းနဲ့ယုံနေသွားမယ်ဆိုတာကတော့အမှန်ပဲဟုတ်ရဲ့လားတကယ်တော့ချစ်ချင်းမုန်းခြင်းတွေဘာကြောင့်ဖြစ်နေတာလဲဆိုရင်လောကရဲ့အကြောင်းခန္ဓာရဲ့အကြောင်းဘဝရဲ့အကြောင်းကိုအမှန်တိုင်းမသိရချစ်ချင်းမုန်းခြင်းဆိုတာဖြစ်တာပါဟုတ်တယ်မဟုတ်လားတဲ့ပြောရရင်ချစ်စရာလို့ထင်လို့ချစ်တယ်မုန်းစရာလို့ထင်လို့မုန်းတယ်တကယ်လောဘတကယ်သဘာဝတကယ်ခန္ဓာရဲ့သဘောမှာချစ်စရာဆိုတာလည်းမရှိဘူးလို့ဆိုတယ်။မုန်းစရာလည်းမရှိဘူးလို့ဆိုတယ်။ဘာပဲရှိလို့ဆိုတော့ဖြစ်ချင်းပြည့်ချင်းဆိုတဲ့သဘာဝတရားပဲရှိတယ်။ဟုတ်တယ်ဟုတ်လား။အဲ့ဒါတကယ်တမ်းကဒါမှမဟုတ်ရင်တော့လောကရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုအဲ့လိုမျိုးတကယ်ဖြစ်ချင်းပြည့်ချင်းမျှတာရှိတယ်ဆိုတဲ့အဆင့်ကိုမြင်အောင်သတိပဋ္ဌာန်တရားကိုပေါင်းများအထုတ်နိုင်မယ်ဆိုရင်ချစ်စရာလို့မထင်တဲ့အတွက်ကြောင့်ချစ်ချင်းနဲ့ဖြစ်စရာအကြောင်းမရှိမုန်းစရာလို့မထင်တဲ့အတွက်ကြောင့်မုန်းခြင်းနဲ့ဖြစ်စရာအကြောင်းမရှိဟုတ်တယ်မဟုတ်လားဒါကြောင့်ဒီလိုငယ်ငယ်တုန်းကနော်ဆရာကြီးဦးလက်သိန်းရွတ်ပြီးတော့ဟောနေတာဒီနားထဲမှာမကြာခဏကြားရောက်ပြီးတယ်ဒါကြောင့်အမှတ်ရရင်လည်းရွတ်ပြရတယ်ပေါ့ဆရာကြီးကဘာပြောတာလဲဆိုတော့ယုံနာဆိုတာသဘောလေးပဲတဲ့သဘောလေးရဲ့ဆိုးကောင်းမရှိကြိုက်ဖို့မပေါ်တဲ့ဟောအဖြေရရင်နော်ယုံနာဆိုတာဘာလဲတော့ယုံနာဆိုတာသဘောလေးပဲသဘောလေးရဲ့ဆိုးကောင်းမရှိ
ဆိုးကောင်းမရှိကြိုက်မုန်းမပေါ်ကြိုက်တယ်ဆိုတာချစ်တယ်ပြောတာမုန်းတယ်ဆိုတာခဏပြောတဲ့အမုန်းတရားဟုတ်တယ်မဟုတ်လားဒါကြောင့်ဒီရုပ်တဲ့နာနဲ့သဘာဝတရားကိုသဘာဝတရားထိစိုက်အောင်ဒီလိုမလုပ်နေတဲ့တွေတတိကိုအဓိကနေမှာထားပြီးတော့သတိပဋ္ဌာန်ဒေသနာနည်းနဲ့ကြိုးစားအထောက်နိုင်တယ်ဆိုလို့ရှိရင်ကျုံးနိုင်ရဲ့သဘောတဘာဝဖြစ်တဲ့အနိစ္စဒုက္ခအနတ္တကိုသိမြင်ပြီးတော့ချစ်ချင်းမုန်းရင်တရားတွေနေပါမသွားနိုင်ဘူးလားနေပါသွားနိုင်တယ်နော်ဘာပဲဖြစ်ဖြစ်တည်ရင်မနေပါဘူးဆိုရင်ဒီအနိစ္စလက္ခဏာကိုပဲရှင်းရှင်းလင်းလင်းထဲထဲဝင်ဝင်တကယ်သိမယ်ဆိုလို့ရှိရင်ချစ်ချင်းမုန်းရင်တရားတွေနေပါသွားမှာတော့အမှန်ပဲဒါပေမဲ့လို့လည်းကောင်းကောင်းနားလည်ပြီးတော့ကောင်းကောင်းလက်ခံနိုင်နိုင်မယ်လို့ဦးဇင်းယုံကြည်ပါတယ်ဟုတ်လားဒီဒါကြောင့်ပေးတဲ့ပေါင်းတော်ဒီကနေ့ညဟုတ်တယ်လားရေးနဲ့15မိနစ်လောက်အချိန်ယူပြီးတော့ဒါဦးဇင်းတို့ချစ်ချင်းမုန်းရင်နဲ့ပတ်သက်ပြီးတော့ပြောလိုက်ပါဟုတ်လားတရားကောင်းစည်းလေးကိုလုပ်ပေးတာလေချစ်ချင်းမုန်းရင်လွတ်မြောက်ခြင်းဟုတ်လားအဲ့တော့ပြောလိုက်တဲ့အကြောင်းအရာကအကျဉ်းတရားဖြင့်၃မျိုးပုံနော်ချစ်ချင်းမုန်းရင်ဟာဘာကြောင့်ဖြစ်လာလဲဆိုတဲ့အကြောင်းတရားမချစ်ချင်းမုန်းရင်ဖြစ်လာရင်ဘာတွေဆက်ဖြစ်လာမှာလဲဆိုတဲ့အကျိုးရတဲ့ပန်းဆိုင်ကအကျိုးတရားဟုတ်လားဒီချစ်ချင်းမုန်းရင်ကိုကြော်လဲသွားအောင်ပပြောက်သွားအောင်ဘယ်လိုကြိုးစားအထောက်ကြမလဲဆိုတဲ့လွတ်မြောက်ကြောင်းနေလံပိုင်းဘယ်နှမျိုးပြောလိုက်တော့၃မျိုးပြောလိုက်တယ်နော်ချစ်ချင်းမုန်းရင်ရဲ့အကြောင်းတရားအရာဘာတွေကိုတွေ့ရတော့အလိုဆန္ဒကိုယ့်ရဲ့အလိုဆန္ဒပြည့်ရင်ချစ်မယ်အလိုဆန္ဒမပြည့်ရင်မုန်းမယ်နောက်တစ်ချက်ဘာတွေ့ရလဲချစ်ချင်းမုန်းရင်ရဲ့အကြောင်းတရားတွေချစ်ချင်းမုန်းရင်ပဲပြန်ပြီးတော့ဖြစ်နေတာလေးလည်းရှိတယ်ချစ်ချင်းမုန်းရင်ကြောင့်ကိုပဲချစ်ချင်းမုန်းရင်တွေကဆက်ပြီးတော့ကြည်ကြပြန်ဖြစ်နေတာရှိတယ်ဒါလေးလည်းအမှတ်ရမယ်ထင်ပါနော်ဒါကတော့ဦးဇင်းတို့ချစ်ချင်းမုန်းရင်ရဲ့အကြောင်းတရားပိုင်းပေါ့ဟုတ်လားအကျိုးတရားအနေနဲ့ဘာလို့ဆက်ဖြစ်လို့ချစ်ချင်းမုန်းရင်ဖြစ်ရင်မနာလိုခြင်းဝန်တိုခြင်းဖြစ်ပြီးတော့ဘေးရန်တွေဖြစ်တယ်အထူးသဖြင့်ချစ်ချင်းဖြစ်ရင်စိုးရိမ်နေဘေးတွေဖြစ်တယ်မုန်းရင်ဖြစ်ရင်တော့အကြီးအကျယ်ပူလောင်ရတာဆင်းရဲရတာတွေရက်စက်မှုတွေအများကြီးဖြစ်နေတယ်အချစ်ချင်းမုန်းရင်ရဲ့အကျိုးတရားနော်ဒီလိုဆိုရတဲ့ချစ်ချင်းမုန်းရင်ကိုနော်လုံရောက်ခြင်းနဲ့ဒီချစ်ချင်းမုန်းရင်ကလုံရောက်ခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုကြိုးစားအထောက်အပံ့လို့နော်အတုပဘာဝနာကိုပွားများရမယ်ချစ်ချင်းအတွက်ဟုတ်လားမုန်းရင်အတွက်ကတော့စောစောကပြောခဲ့တဲ့ရန်ရိုးဖြောင့်လေးတွေကိုသိလာပြီးတော့မေတ္တာတရားကိုကြိုးစားပြီးတော့ပွားများရရမယ်ပေါ့နော်အဲ့ဒါရဲ့အနှစ်ချုပ်ရပြောမယ်ဆိုရင်တော့ချစ်ချင်းမုန်းရင်ကိုဖယ်ရှားဖို့အတွက်လုံရောက်ဖို့အတွက်သတိပဋ္ဌာန်ဘာဝနာကိုပွားများအထောက်ရမယ်ဒါဥစဉ်ဒီနေ့ညပြောရတဲ့တရားဒေသနာရဲ့အနှစ်ချုပ်လို့မဆိုနိုင်ဘူးလားဆိုနိုင်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဒီအနှစ်ချုပ်အပြင်ပြောရမယ်ဆိုရင်သတိပဋ္ဌာန်ဘာဝနာကိုပွားများအထောက်ပြီးတော့နောက်ချစ်ချင်းမုန်းရင်ကိုရှုံနေအောင်ကြိုးစားနိုင်ကြတယ်နောက်သူတော်ကောင်းတွေဖြစ်ကြပါစေနောက်ဆုံးချစ်ချင်းမုန်းရင်ကလွတ်မြောက်အောင်ကြိုးစားနိုင်ကြတယ်မဲ့ညာပူညာဉာဏ်လေးပါကိုမျက်ပေါက်ပြုနိုင်တဲ့အထိကြိုးစားအထောက်နိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ရှင်တို့ဆန္ဒပြုပြီးတော့နော်ချစ်ချင်းမုန်းခြင်းလွတ်မြောက်ခြင်းဆိုတဲ့တရားကိုပြတာပို့ပြီးတော့ဆုံးဖြတ်နေရအောင်နော်ဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓနုဘာဝေနတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗဓမ္မနုဘာဝေနတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗဓမ္မနုဘာဝေနတရာဒုက္ခိဝန္တုတိဒေဝဝါဒတရားနာပိဋကပေါင်းတော်တို့ဇာတာအလုံးတော်တတ္တဝါနန္ဒတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုမြတ်မင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူရပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်တော်တမိမိတို့မှာစောင့်ကြနေရကုန်တော်မိမိတို့သာနာမိမိတို့ဘဝမှာစောင့်ကြနေရကုန်တော်ဉာဏ်ဉာဏ်ကောင်းတဲ့ပေါင်းတို့ကလည်းပဲရက္ခဏုကောင်းစွာမသွေဆောင်ရှောတော်မူနိုင်ကြပါစေတည်းသဗ္ဗဝရတုဝဝေနကေငါဝါလူတေစုမကပွင့်တော်မူကြတဲ့သုတ္တတော်ပါပဲရေကိုယ်တော်မြတ်တို့ရဲ့ဘုဒ္ဓေသောအနုဘောတော်တို့ရ၎င်းသဗ္ဗဓမ္မတုဝဝေနဗေဒိတံပူရိတဲ့နိဗ္ဗာန်ပရိယဆိုတော်ဆရာတို့တရားတော်မြတ်တို့ရဲ့ဘုဒ္ဓေသောအနုဘောတော်တို့ရ၎င်းသဗ္ဗတံတုဝဝေနဗေဒတံလေးရောက်ပရတံလေးရောက်ဆိုတော်ရှင်တော်ရိယတံရှင်မြတ်တို့နဲ့ကွာသီလဘုဒ္ဓဝါဒီကိုပညာကိုတို့နဲ့ပြည့်စုံတော်မူရတဲ့ဘုဒ္ဓတံကအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့ဘုဒ္ဓေသောအနုဘောတော်တို့ရ၎င်းဗရာဏယောညပါဘေကမဆိုင်ခြင်းရှိတိုင်းဒုက္ခိကိုစိတ်တရားကြောင့်မှချမ်းသာခြင်းရှိကြဘုဒ္ဓေ
ဘဝတူကောင်းစွာမသွေဖြစ်တော်မူကြပါစေတည်း